kan alon be tin dan sa tin le aw no tin dan sa tin kin ma taya ye pa shin phit de phaya shin a namoda ta taung chin yo so bi lo shi ko bu so ko myo man shot karo a cha ba so namoda ta bhagavado arahado dhamma dhambo Jada Namo Dada Bhagavado Arahado Dhamma Dhambo Jada Namo Dada Bhagavado Arahado Dhamma Dhambo တဲ့တို့ဒီနေ့သားများအားလုံးမင်္ဂလာပါဒီနေ့2022ခုနှစ်ခုနှစ်လပိုင်း14ရက်ပုရောနေ့ဦးဇင်းတို့ဗိဓမာသင်္နဲ့မှာပေါ့နော်စိတ်နဲ့စိတ်နဲ့ပတ်သက်ပြီးသင်ထားတာကာမစိတ်54ပါပြီးသွားပြောမှာပေါ့နော်ကာမစိတ်54ပါဒီမကောင်းတဲ့အာကုသိုလ်စိတ်က12ပါလောဘမှုစိတ်10ပါဒေါသမှုစိတ်2ပါမောဟမှုစိတ်2ပါပြီးတော့နဲ့အာဟေစိတ်ကုသိုလ်အကြောင်းကြောင့်ရတဲ့အကျိုးရယ်အာကုသိုလ်အကြောင်းကြောင့်ရတဲ့အကျိုးရယ်ပေါ့နော်အဲ့မှာအာဟေစေက28ပါသူကတော့ခွန်ရှေတော့ဒီဟာကိုကတ်လိုက်မယ်30သူကအဘောပဏကောင်းတဲ့စိတ်မျိုးစားတော့မဟုတ်ဘူးအာတော့နာကောင်းတဲ့စိတ်မျိုးစားမဟုတ်ဘူးနောက်ထပ်နံပါတ်ကာမတော့နာနေစနဲ့လေးပါသူကကုသိုလ်၈ပါးဝိဘက်၈ပါးကရိယာ၈ပါးအလုံးစုပေါင်း54ပါးအ
အဲ့ဒီ54ဌာနမှာဦးဇင်းတို့အဓိကတရားမှာကအကုသိုလ်စနစ်ဒီကိုကြည့်ရမယ်ပြီးတော့မဟာကုသိုလ်ရှစ်ပါးကြည့်ရမယ်အခုလိုလဲဆိုတော့ဦးဇင်းတို့ကံကိုယုံတဲ့ပုဂ္ဂိုလ်တွေကစိတ်ကိုပြောင်းဖို့လိုအပ်တယ်ဖြစ်နေတဲ့စိတ်ထဲမှာဘယ်လိုစိတ်မျိုးကိုပြောင်းမလဲပေါ့နော်အဲ့ဆိုရင်ဖရာရဲ့စကားအရပေါ့နော်စေတနာဟံဘိက္ခဝေကံမံဝရာမိစေတနာကိုဘုရားရှင်ကနေပြီးတော့ကံလို့ဟောပါတဲ့အဲ့ဒီစေတနာနဲ့ပတ်သက်ပြီးဖြစ်လာနိုင်တဲ့ကံကိုကြည့်ရမယ်စိတ်54ပါးထဲမှာပေါ့နော်အဲ့ဒီ54ပါးထဲမှာကံဖြစ်စေနိုင်တဲ့စိတ်ကိုကြည့်ရမယ်ကျန်တဲ့အုပ်စုကိုကြည့်စရာမဟုတ်ဘူးဟုတ်ပြီနော်အဲ့ဆိုစစ်လို့ကြည့်ရအောင်ကြာဖူပိသမယ်ကုသိုလ်လည်းကံလို့တော့နေပြီးတော့အဘုဒ္ဓကိုလည်းပဲကံလို့တော့တယ်ကုသိုလ်ကိုလည်းကံအဘုဒ္ဓလည်းကံအဲ့ဒီကံဆိုတဲ့စကလုံးနဲ့ပတ်သက်ပြီးဖြစ်တဲ့စိတ်ကိုကြည့်ရင်ကုသိုလ်ကံကမဟာကုသိုလ်ရှိပါဟုတ်ပြီနော်ပြီးတော့အဘုဒ္ဓကံကြတော့အဘုဒ္ဓစိတ်ဆက်နပါအဲ့တော့ဒီတိထားမယ်။ဒါဆိုရင်ကုသိုလ်ဆိုတဲ့အကြောင်းကြောင့်ရလာမယ်ကျူပါ။ဘာတွေလဲပေါ့နော်။အဲ့ဆိုရင်မဟာကုသိုလ်မှာအကျိုးရှိမျိုးရှိတယ်။မဟာဝိဘက်ရှိပါ။ဒါနဲ့မပြီးသေးဘူး။ကုသိုလ်ကံကထူးဆန်းတယ်ဗျ။အာဟေကုသလဝိဘက်ရှိပါ။ဟုတ်ပါဘူးတကန့်စီပြေးမယ်နော်ကိုကုသိုလ်တခုလုပ်တဲ့ခါမှာပေါ့နော်ဘလို့ဒီအကျိုးရတယ်ဆိုတာကိုသိဖို့ရဲ့အဲ့ဒီအကျိုးကိုထုတ်ပေးမှထုတ်ပေးမှာကကံဆိုတာကိုသိဖို့ရဲ့လို့ကိုလိုအပ်တယ်နမုဆိုရင်ဦးဇင်းတို့စိတ်ကိုဖြစ်လို့ထားနေမှာစိတ်ကိုဖြစ်လို့မထားနေတော့အချိန်ကသိကြံတာမဟုတ်ဘူးဟုတ်ပြီကုသိုလ်နဲ့ပြောအကုသိုလ်နဲ့စာပြောမှမထူးပါဘူးအကုသိုလ်စိတ်စနပါအဟုဒုစနပါမှာလောဘမူစိတ်ကရှစ်ပါးရှိဒေါသမူစိတ်ကနှစ်ပါးမောဟမူစိတ်ကနှစ်ပါးဒါအကြောင်းတရားတွေကြီးပဲဒီအကြောင်းတွေကသရဝတရားကိုဘာဖြစ်စေမှလဲဆိုရင်ပေါ့နော်ဘဝအရာစီကြရမှာဆိုရင်အပယ်ဘဝရောက်စီတယ်ဘဝရောက်စီတော့အာမရသေးဘူးဒုက္ခရောက်စီတယ်ဟုတ်ပြီနော်အပယ်ကဘဝရတာဘဝရောက်နေအာမရဘူးဒုက္ခရောက်စီတယ်ဒုက္ခရောက်စီတယ်ဒုက္ခရောက်စီတယ်ဆိုတော့ဘာကြည့်ပြီးပြောတာလဲပေါ့နော်အဲ့ဆိုရင်စလို့ကြည့်မယ်နော်အကုသိုလ်စေ12ပါအကြောင်း12ပါဒါစေတနာပဲပါမီဖြစ်တာဆိုရင်လောဘကိုမှီပြီးဖြစ်တာဒေါသကိုမှီပြီးဖြစ်တာမောဟကိုမှီပြီးဖြစ်တာစေတနာဆိုတာကအလုပ်တစ်ခုပဲစိတ်လည်းအလုပ်ပဲနှုတ်လည်းအလုပ်ပဲကိုယ်လည်းအလုပ်ပဲအဲ့ဒါကိုကာယကံဝစီကံမနောကံလို့ခေါ်ပါတယ်အဲ့ဆိုတော့အာဟုသူစေ12ပါးနဲ့ပတ်သက်ပြီးအပေမဘဝရစေတဲ့ပြင်ဘဝမှာဒုက္ခရောက်စေတယ်အဲ့တော့ကြည့်ရအောင်အာဟေအာကုသလဝိဘက်စကလုံးနဲ့မမေ့နဲ့နော်အာကုသလအာကုသစနပါထက်ကစိတ်တဲ့အာကုသဖြစ်ခဲ့ဒီမဲ့ဖြစ်ခဲ့ပြီဖြစ်ခဲ့တဲ့အာကုသကဝိဘက်အကျိုးပေးမှာအဲ့ဒါဒုက္ခရောက်စေတယ်ခေါ်တာခဏပါလဲဆိုရင်အဟိုင်ကောင်တို့ဘက်ကခဏပါကောင်းတာကိုမြင်ခွင့်မရှိဘူးကောင်းတာကိုကြားခွင့်မရှိဘူးကောင်းတာအနံ့ရခွင့်မရှိဘူးကောင်းတာကိုစားခွင့်မရှိဘူးကောင်းတာသုံးခွင့်မရှိဘူးသူရဲ့ဘဝမှာမကောင်းတာကိုပဲလက်ခံရမယ်အဲ့ဒါအကုသိုလ်ရဲ့အကျိုးပဲအဲ့ကြောင့်စိတ်ထဲမှာဆိုရင်အကုသိုလ်စိတ်12ပါပြီးတော့အာဟိအကုလဘက်စိတ်ခဏပါအဲ့ဆိုရင်အကုသိုလ်တခုလုပ်ပြီးဆိုတာနဲ့ရလာမယ့်အကျိုးကိုမမေ့ကြပါနဲ့
ဖပြစ်လို့ငါမကောင်းတာကြုံရတာလေလာမပြောနဲ့မကောင်းတာတော့ခက်တော့အဲကြောင့်အာဟုတို့လုတ်ခဲ့ပြီးဆိုရင်အပေမကြားရင်ထောက်ဒုက္ခတော့ရောက်စီတယ်ကုသလို့လူဖြစ်နေတာလေပဲကြတာမဟုတ်ဘူးဒါပေမဲ့အာဟုတို့ကလေတော်တော်ကြောက်စရာကောင်းနေကြအရေးပဲအဲ့ဒီအရေးကဥစ္စာပါလာတာဖြစ်တယ်ကြောအပေကြားမှာအာဟုတို့ကြိုးပြလို့မထင်နဲ့ဗျဘွားရရင်ဒုက္ခရောက်စီတာပဲကောင်းတာမြင်ခြင်းနဲ့ဒါမှမကောင်းတာမြင်ရတယ်။ဒါကအတိတ်ကကုသိုလ်လုပ်ခဲ့လို့မဟုတ်ဘူး။အကုသိုလ်ရဲ့အရေးပဲ။အဲကြောင့်အပယ်ရောက်စေတာရဲ့ဒုက္ခရောက်စေတာမမေ့ပါနဲ့။အဲ့ဒါမဟုတ်လို့ကံဝင်ပြန်ကြည့်ရမှာ။အဲ့ဒီကံကတိတ်ကြောက်စရာကောင်းတယ်။ဒါကြောင့်မို့အကြောင်းဆက်နေပါ။ဒါကိုကံလို့ခေါ်တယ်။ဒါစေတနာပဲ။အကုသိုလ်နဲ့အတူဖြစ်တဲ့စေတနာ။ဒါဆိုရင်မကောင်းတဲ့အကြောင်းတရားတွေမကောင်းတဲ့အကျိုးကိုပေးတယ်။ဟုတ်ပြီနော်။ဟုတ်တယ်ကောင်းတယ်အကြောင်းတရားကြည့်အောင်ဒါဆိုရင်စိတ်က19ပါးဒါအဟိအကုသိုလ်ဘက်က9ပါးအကုသိုလ်က12ပါးပေါ့ရင်19ပါးရှိတယ်အဲ့ဒါမှာအာဟိကရိယာ3ပါးထဲမှာ2ပါးထပ်ထည့်အောင်တပတ်ပြောရမယ်ဟာတိတော့ပဲဖြုတ်တာ2ပါးထပ်ထည့်အဲ့ဆိုရင်ဥစ္စာတော့မကောင်းတာနဲ့ပတ်သက်ရင်ပြုံးမှာပေါ့နော်ပင်စားဒွါရရယ်ပြီးတော့မနောဒွါရရယ်ဒီမှာ7ဒီမှာ9 19 20နဲ့စနေတယ်လောအခုတို့တခုဖြစ်ပြီဆိုတာစိတ်ကအများကြီးပဲအဲ့လောတော့သိထားဖို့လိုအပ်ပါတယ်နောက်ဆုံးကိုယ့်ရဲ့စိတ်ထဲမှာပေါ့နော်ဒီစိတ်အလုံးမတည်ဘူးဆိုရင်တောင်မှအာကုတို့အကြောင်းကြောင့်ရတဲ့အကျိုးတွေပါလားနောက်ထပ်အာကုတို့တွေထပ်ဖြစ်နေပါလားသိရင်တော်ပြီအများကြီးသိစရာမလိုဘူးဩအပြင်မှာသင်ထားပြီးတဲ့အခါမှာကျွမ်းကျင်လာပြီဆိုရင်အတိတ်ကအာကုတို့လုပ်ခဲ့လို့ဒီဘဝမှာမကောင်းတာမြင်နေရတယ်။ငါမှလေမကောင်းတာမြင်ပြီးတော့နောက်ထပ်ဒေါသဖြစ်နေပါပေါ့လားသိလား။အဲဆိုရင်တဖြည်းဖြည်းနဲ့အကုသိုလ်ပါသွားတယ်နော်။အဲဆိုရင်အကုသိုလ်တခုဖြစ်ပြီးဆိုတာနဲ့စိတ်ကကြည့်အောင်နေတာမဟုတ်ဖြစ်လား။ဒါပဲလို့ဆိုမဟုတ်သေးပါဘူးတဲ့။ကုသိုလ်စိတ်ပါနော်။ကုသိုလ်ကအာလုံးစုပေါင်း22တစ်ပါးရှိပါလေ။ဒါပေမဲ့ကာမကုသိုလ်ကာမဘုံမှာဖြစ်တဲ့ကုသိုလ်ကတော့10ပါးလည်းရှိပါတယ်။ဒါကိုကြတော့မဟာကုသိုလ်10ပါးလို့ခေါ်တယ်။ကုသိုလ်လုပ်တဲ့အတွက်ရလာမဲ့အကျိုးကမနေဘူးဆိုတာသိထားဖို့။မဟာကုသိုလ်10ပါးစိတ်ပါဉာဏ်ရှင်သူများမခိုင်စိတ်ပါဉာဏ်ရှင်သူများခိုင်စသည်ဖြစ်ပေါ့နော်။10မျိုးရှိတယ်။ကြိုက်တာကိုလုပ်ခဲ့။ကုသိုလ်ဖြစ်ပြီဆိုတာနဲ့နောက်ထပ်လာမှာမဟာဝိဘေတူတူပဲကုသိုလ်အကြောင်းဝိဘေကအကျိုးဘယ်နှပါလို့ဆိုရင်10ပါးဒါဘွားရစီတယ်ဘွားရစီတယ်ဘွားရပြီဆိုရင်ဥစ္စာကမျက်စိရှိရင်မြင်ရမှာပေါ့နားရှိရင်ကြားမှာပေါ့ဘွားရှိတာပဲကန်းနေတာမှမဟုတ်တာအဲ့ဆိုရင်ဘွားရစီတဲ့အပြင်ဒုက္ခရောက်စီတယ်တဲ့ဒုက္ခရောက်စီအဲ့ဆိုဒုက္ခရောက်စေတဲ့ကံပြန်ကြည့်တဲ့ခါမှာအာဟေကုဒလာဝိဘေရှစ်ပါးမမေ့နဲ့နော်ဘူတိုလေးတစ်ခုဒါ၈ခုဆိုမဲ့တကယ်လောက်တာတစ်ခုတည်းလောက်တာနော်ဘယ်သူမှစိတ်ရှင်မျိုးတစ်ပြိုင်နက်မဖြစ်ဘူးစိတ်တမျိုးပဲဖြစ်တယ်ကုသိုလ်စိတ်တမျိုးဖြစ်တာနဲ့ရမယ်ကျူဟာရှစ်ရှစ်စုစုပေါင်း16မျိုးရပါမပေါ်နဲ့ကုသိုလ်ကဘောလို့အစ်စတမ်းမျိုးလည်းရော့သွားတာဟုတ်ပြီနော်ဘဝရစေမယ်ဒုက္ခရောက်စေမယ်ဒုက္ခဘာလဲဆိုကြည့်အောင်ကုသလဝိဘက်ရှစ်ပါးထဲမှာပေါ့နော်ကောင်းတာကိုပဲမြင်ခွင့်ရတယ်နုံညံ့တာကောင်းတာတွေပဲကြားရတယ်ဗျမွေးတာတွေကြိုက်တာတွေအနက်ရတယ်ပြီးရင်ကောင်းတာပဲစားရတယ်ကောင်းတာကိုပဲသုံးခွင့်ရတယ်တခြားကံမဟုတ်ဘူးရှိပါဒါဆိုအာဟိကုဒလာဝိဘက်ရှိပါဥစဉ်တော့သုံးဆောင်နေတဲ့ပစ္စည်းတွေနဲ့ပတ်သက်တာမြင်တယ်မကောင်းတာမြင်ခွင့်မရှိဘူးကြားတယ်မကောင်းတာကြားခွင့်မရှိဘူးဘလောက်ပဲစူသွန်းတဲ့ကာလဖြစ်နေပါစေသူ့အတွက်မကောင်းတာကြုံလို့မရဘူးဒါဆိုရင်အခုလိုကာလမှာကိုကြုံနေတာဒီမမေးပါနဲ့ကုသိုလ်ကံမဟုတ်ဘူးအကုသိုလ်ကံဒါနဲ့မို့ကုသိုလ်ပဲဖြစ်ဖြစ်အကုသိုလ်ပဲဖြစ်ဖြစ်လောက်ခဲဖို့တဲ့လူတွေကိုအကျိုးပြန်ပေးတယ်ရှိတယ်ဒုက္ခရောက်စေတဲ့ဆိုတဲ့တစ်ခုကလေ
လူမရတာမဟုတ်ဘူးခွေးလည်းရတယ်ဗျာခွေးတွေဒီမျက်လုံးချင်းတူတူပဲကံတက်မတူဘူးကိုကလေမကောင်းတာမြင်ရပြီမဲ့တချို့ခွေးတွေကကောင်းတာမြင်ရတယ်ကိုကလေစားစရာကိုလမ်းဘေးမှာရောင်းတာဝယ်စားတာအဲ့ကိုတို့ကံပါလာတဲ့ခွေးတွေကြတော့လေမလေးစူပါမားကတ်မှာရောင်းတာဗျာခွေးစားတဲ့နိုင်ငံခြားအတွင်းသားအဲ့ဒါကိုသွားမကြည့်နဲ့တော့လူတွေခက်တိနဲ့ကိုကိုကိုအဟုတ်ထင်လာပြီလုံးနေတာမရဘူးကံကံပဲအဲကြောင့်ကံကိုဘတော်မှာတူလို့မရဘူးဒါပေမဲ့လူတွေကလေအဲ့ဒီကံကိုမမြင်တော့အတ္တတွေကြည်လာတယ်အိတ်တာတွေဝင်လာတာပြဿနာပူရှာတော့ပူရှုံမှာပေါ့အခုဘဝရစေတာမှန်တယ်ကုသိုလ်လုပ်ခဲ့လို့ဒါပေမဲ့အခုဆိုပါခဲ့တဲ့ခံမှာကုသိုလ်ဒုက္ခရောက်တာလည်းရှိတယ်ဒုက္ခရတာလည်းရှိတယ်ဒုက္ခရောက်တာဒီအာကုသိုလ်ကြောင့်ဒုက္ခရတာဒီကုသိုလ်ကြောင့်ဒါကြောင့်ကုသိုလ်ဟာဒီမလို့ချင်မှဆောင်လုပ်ကိုလုပ်အောင်ပါဘယ်ဘဝရောက်သွားရောက်သွားကုသိုလ်ရဲ့အကျိုးကိုလုံးဝမခံစားရတဲ့နေရာတနေရာပဲရှိတယ်အဲ့ဒါအပယ်ပဲအပယ်မှာငရဲပေါ့နော်ငရဲကတော့လုံးဝကုသိုလ်ကိုခံစားမှာမရှိဘူးဒါပေမဲ့ဗျာမေတ္တာထားပြီးတော့နေတဲ့ပုံကိုယ်တွေအပယ်ရောက်စရာအကြောင်းမရှိပါဘူးဒေါသကိုရှေ့တန်းမတင်ပါနဲ့အတ္တကိုရှေ့တန်းမတင်ပါနဲ့ဖះကြက်တော့တဲခဲအတ္တရှေ့တန်းတင်ပြီးတော့ဒေါသကြီးတဲ့ပုံကငရဲကြသွားရင်အဲ့ကုသိုလ်ကိုလုံးဝခံစားမှာမရှိဘူးဒါဆိုရင်ဦးဇင်းတို့မေတ္တာလေးထားပြီးတော့တော့အရှော့ပြီးနေတဲ့ပုံကိုတရားကိုယ်တို့လုတ်တန်မှန်ပေမဲ့ပမာဒခေါ်တဲ့မောဟဝင်လာလို့အပယ်ကျသွားပါစေ哦ငါဖြစ်ရင်ရွှေငါဖြစ်မှာခွေဖြစ်ရင်လေတထေးတွေတားချစ်တဲ့ခွေဖြစ်မှာဘဝကိုရစေတဲ့ကိုယ်တို့ကံမရှိခဲ့ပေမဲ့ဒုက္ခရောက်စေတဲ့ကိုယ်တို့ကံရှိရင်ဘဝကြိုက်တယ်လို့ပြောင်းသွားကောင်းကောင်းနေရတယ်ကောင်းတဲ့လူနဲ့ပေါင်းရင်ကောင်းတဲ့ဘုံရောက်တဲ့ဆိုတာကိုမမေ့ဖို့ဦးဇင်းတို့ပြောပြအောင်မယ်အဝဇရာပဲစိတ်ကတော့အာကုသို့ကိုတွန်းနေလို့ဘဝကအာကုသို့ကံကြောင့်ပြိဿံဖြစ်သွားပြီမဲ့လို့ကောင်းတဲ့စိတ်ကိုဝေးခဲ့ပြီးတော့လေဘဝဖြတ်တဲ့ခါမှာကောင်းတာကြုံတဲ့ပုံကိုရှိတယ်ဂောဒကဘောဓကဏ္ဍာအတန်ကျဲတဲ့ဏ္ဍာသူတို့ဟာလူချမ်းသာတွေသူ့မှာမိမှရှိရဲ့သာတယောက်နဲ့ဒါပေမဲ့လေးမညွန်လင်းတဲ့ကတ်ဆိုင်တာပေါ့နော်သူတို့ကတ်ကလည်းပဲရင်းနာယောဂလို့သူကတောင်းတယ်တကယ်တော့ပလိယောဂမျိုးပေါ့နော်အဲ့ဒါနဲ့နိုင်ငံကိုဆော့ပြီးတော့ထွက်ပြေးရတာသူရဲ့သူ့ရဲ့မိမှရဲ့သူ့ရဲ့သားလေးရဲ့မိမဆိုတဲ့ပုဂ္ဂိုလ်ကတောင်းအောင်ချစ်တဲ့အတွက်ရင်ခွင်တဲ့ကမချနိုင်ဘူးဒါပေမဲ့ဝိတခိသွားတဲ့အခါမှာပင်ပန်းလွန်းတဲ့အတွက်သူ့ရဲ့ယောက်ျားကိုပြန်အပ်တယ်ယောက်ျားကြီးတစ်လက်ရှိပါအောင်ယောက်ျားဆိုတဲ့ပုဂ္ဂိုလ်ကလည်းအိုးစရာတော့ကောင်းသားသူ့ဝန်းနဲ့လွယ်ပြီးမွေးတာမဟုတ်လားမသိဘူးဗျာအမမိမရှိတာပဲတစ်ချင်းချင်းမှသားရတော့ရနိုင်တာပဲဒီသားသာငါယူသွားမယ်ဆိုရင်လက်တချောင်းဒုက္ခရောက်မှဖွက်ခက်တာตั้วไลแม่มาเมิดะคําป้าไม่ရှိတော့ตั้วอยู่ပါเปลี่ยนตั้วอยู่တယ်ไอ้หลูเนี่ยပဲ9ခါထားခဲ့တယ်မတက်ဘူးเนาะ9ခါထားခဲ့တယ်အဲ့ဒီကံကမနေဘူးအခုတူอ่ะတော့ချောင်းเสียကောင်းတာ哦အဲ့ဒါ ਨੇ ဗျာနောက်ဆုံးလေသမားတို့နေတဲ့အိမ်ကိုရောက်လာတာအဲ့ဒီလေသမားတို့နေတဲ့အိမ်မှာခွေးတကောင်မွေးထားတယ်သူတို့ရောက်သွားတဲ့အချိန်မှာပေါ့เนาะဒုက္ခရောက်နေမှန်သိတော့ကောင်းကောင်းမွန်မွန်ဧကန်တယ်ကောင်းကောင်းမွန်မွန်ကျွေးတယ်လူဆိုတဲ့ပုဂ္ဂိုလ်ကဘယ်တော့ပဲချမ်းသာခဲ့ချမ်းသာခဲ့ဒုက္ခကိုကြည်ကျဲခံရပြီဆိုရင်မဟုတ်တာတော့ဆွဲတာထုံးစံတစ်ခုပဲညနေရောက်တဲ့ခါမှပေါ့နော်သူတို့ထမင်းကျွေးတာနှုတ်ကနာနှုတ်ကိုအနှစ်ခံပြီးတော့ထမင်းနဲ့ချက်ထားတာအိုးကောင်းလိုက်တာတဲ့သူတို့ကျွေးတဲ့အချိန်မှာပဲဟိုခွေးကိုသွားကျွေးတာတဲ့အိမ်မှာမဟုတ်လားအမလေးခွေးများကန်ကောင်းလိုက်တာတဲ့ခွေးများကံကောင်းလိုက်တာသွားဆွဲတာလေညစဖို့နေပြီသေရောခွေးများကံကောင်းလိုက်တာဆိုတာဟာကုသိုလ်ကံမို့ဘို့မောဟခွေးကိုသွားအကြတာကုသိုလ်မှမဟုတ်ပဲနဲ့လူတွေကကြင်ကြံဖန်ဖန်တော့ဥစ္စာတွေ့ခုတယ်နိုင်ငံတစ်ခုမှာသူတို့ကျောင်းတဲတုန်းကပေါ့နော် classroom မှာဆရာမေးတယ်တကယ်လို့များနံဘဝဆိုတာရှိခဲ့မဲ့ဆိုရင်
မင်းတို့ဘာဖြစ်ချင်းလဲလို့မေးတဲ့အခါမှာပေါ့နော်။ကျောင်းသူတယောက်ထပ်ဖြေတာကိုကြားလိုက်ရတယ်။အော်လို့မဆိုဘူး။ဆရာတဲ့ကျမကနောက်ဘဝတန်ရှိမဲ့ဆိုရင်ခွေးဖြစ်ချင်ပါတယ်တဲ့။အဲ့ဒါနဲ့ reason မေးတာကိုဘာကြောင့်ဖြစ်ချင်တာလဲဆိုခွေးလေးရလေးတဲ့။လူတွေကသိချကြတာပဲတဲ့။အလိုလိုက်တာပဲတဲ့။ကျမအိမ်မှာဆိုရင်ခွေးလောက်ကိုဘေးဆိုင်မခံရဘူး။ကျုပ်ချင်ရခံပါအဲ့မဲ့သူခွေးပြင်းရောအဲ့လိုဂိဆိုင်ခံပါတဲ့လားကုသကံမပိုင်ရင်လေဒုက္ခရောက်စေတာမမေ့နဲ့တော့ပြင်မဲ့အဟိကုသလဝိဘက်ရှင်ပါဒါဆိုရှင်မြတ်သူကဘာဖြစ်လို့ခွေးပြစ်သွားတာလဲကုသရှိခဲ့တာပဲမှန်တယ်ကုသကိုမသိခင်အလုပ်ခဲ့ပေမဲ့သင်္ခါနေ့မှာအကုသဝင်သွားမှာပဲအဲ့ဒါဝင်ဆိုသိစေမှာမလို့ကံကိုပြောမှာဒီနေ့ကကံပြောမှာမလို့ရှင်မြတ်ရဲ့ကုသကကုသပေးတင်တာပေါ့မှန်တယ်ကုသတွေးထိုင်တော့ကုသပေးမှာပေါ့ကုသိုလ်လုပ်ပြီးတော့မိမိရိုးရောနဲ့နေတဲ့ပုံစံတွေအကုသိုလ်တွေ့ကြရင်နေတဲ့ဟာကျူပြီးသွားပြီးသွားတာပဲဒါပေမဲ့ကုသိုလ်ကြောင့်တရားအောစရာကောင်းတယ်ဗျဘလောက်ပဲနေပြီးတော့သူ့အပယ်ရောက်သွားပါစေနေကလွယ်ပြီးကျန်တဲ့ပုံရောက်ရင်ကုသိုလ်ကျိုးပေးတယ်မာဝိဘက်မဟုတ်ဘူးနော်မာဝိဘက်ကဘွာရစီတယ်ပြောပြသားနော်မမေ့နဲ့နော်ခွေးတွေကောင်းတဲ့အကျိုးကိုခံစားတာအာဟိကုသလဝိဘက်မာဝိဘက်မဟုတ်ဘူးမမေ့နဲ့ဦးဇင်းတို့လူဖြစ်တတ်သည်မဟာဝိဘက်ဘာဖြစ်လို့မကောင်းတာကြုံတာလဲဆိုရင်အာကုသလဝိမမဟုတ်ဘူးအာဟိအကုသလဝိပဲဒီဘုလူရည်ရတော်တော်များများမသိကြဘူးအဲ့ဆိုရင်မခံနိုင်ဘူးပေါ့နော်ငါတို့စိတ်ကောင်းထားရင်လည်းဘာဖြစ်လို့မကောင်းတာကိုကြုံရတာလဲအခုမှသူတို့ကောင်းတယ်တွေ့လို့စိတ်ကောင်းထားတာအရင်ကလူ့မှလည်းတွေ့ပြီးတော့မကောင်းတဲ့စိတ်ထားခဲ့တာလေဒါပေမဲ့သေခါနေ့မှကောင်းတဲ့ကံလေးဝင်လို့လူတော်ဖြစ်ပါရဲ့မဟာဝိပဲလူတော့ဖြစ်တယ်ဒါပေမဲ့ကောင်းတာကိုစက်တက်မလုပ်ခဲ့တော့ကြားထဲမှာကြည်အကုသို့ဝင်ပြီးရင်ဒုက္ခရောက်စေတယ်လူစင်းတွေမတွေ့ဘူးလားတောင်းစားနေတဲ့လူတွေမတွေ့ဘူးလားလမ်းမေးမှာလဲနေပုံကိုမတွေ့ဘူးလားအဲ့ဒါတခြားမဟုတ်ဘူးဒုက္ခရောက်စေတဲ့ကံအဲ့ဒါအာဟိအကုသလဝိပယ်ပဲဒါကြောင့်ကုသို့လုပ်ရင်ရဲဖို့လိုတယ်လဲလို့မရဘူးဒါကံပဲနော်အဲ့ဆိုရင်မာကုသို့၈ပါးအကြောင်းတရား၈ပါးဒီမာဝိပယ်၈ပါးလူလည်းဖြစ်စေတယ်နတ်လည်းဖြစ်စေတယ်ဒီကံအောစရကောင်းတယ်ဒါမဲ့ keep တိမ်ထားဖို့တော့လိုတယ်တိမ်မထားရင်တော့ပျောက်သွားတဲ့အခါမှာဘဝတော့မရစေဘူးဒါပေမဲ့ဒုက္ခမရောက်စေဘူးเนาะကိုယ်တို့ရဲ့အတူအောစရကောင်းတာเนาะကိုယ်ကတိမ်ထားတဲ့ဆိုရင်ဘဝရစေတယ်ပြီးတော့ဒုက္ခရောက်စေတယ်တကယ်လို့တိမ်မထားရင်ဘဝတော့မရဘူးဒါမဲ့ဒုက္ခတော့မရောက်စေဘူးအခုလိုကာလမှာခက်ခဲနေတယ်ခွေးကိုလေအသေးအံကျွေးတဲ့လူတွေ့ဖို့မှာပါလူကိုကြီးမဆက်နိုင်ဘူးခွေးကြီးဆက်နေတာခွေးဒုက္ခတော့မလို့ချင်ဘူးခွေးချမ်းသာလာမယ်မြင်ချင်တာဒါခွေးနဲ့ပြောတာဟုတ်ဗျသိစိုင်အများကြီးပါเนาะဒါမဲ့ trace on ဖြစ်ရှင်တယ်လူဘဝနဲ့ကောင်းတာခံစားရပုံမကောင်းဘူးလားဗျဘယ်နဲ့ဗျခွေးဘဝနဲ့ဒုက္ခခံစားချင်တာအဲ့ဒါနဲ့ဗျညာတည်တော့လေခွေးကိုတန်းတာတဲ့စိတ်တနာခွေးပြသွားတာအဝစီခွေးပြသွားတယ်အဲဘောဒကဆိုတဲ့နတ်တာနတ်တာမဖြစ်ခင်ခွေးပြသွားတာဒါပေမဲ့ဒုက္ခရောက်တယ်ဗျရှင်မရရခန္ဓာပဲခွေးခန္ဓာဖြစ်နေတာဘာလို့ဒုက္ခရောက်လဲတခြားအိမ်မှာဖြစ်တာမဟုတ်ဘူးလေစိတ်ကောင်းရှိတဲ့လူအဲ့ဒီအိမ်မှာရှိတဲ့ခွေးရဲ့ဘိုက်ထဲမှာဝင်စားရရဲ့ပြီးတော့အတိတ်ကမသိခင်ပေါ့နော်တတိဖြစ်တဲ့အချိန်တော့စိတ်ကောင်းထားခဲ့တာရဲ့ကသူ့ကိုလေကောင်းကောင်းမွန်မွန်ကျွေးမွေးထားတာအဲ့ဒီကျွေးမွေးတဲ့အပြင်တတိကလေအဲ့ဒီခွေးကိုတိတ်ချစ်တာပဲတဲ့တိလက်တိတတ်တာကိုတိတတ်မှပေါ့သူ့ကျွေးလို့ခွေးဖြစ်တာလေတိလက်လောက်ကြောင်းခွေးတွေကတားအရင်ကရောချစ်တာမဟုတ်ဘူးမလေးနီးနေလို့ချစ်တာခွေးတန်းချစ်တယ်ဆိုရင်လမ်းကိုသွားကြည့်ခွေးတန်းကိုလည်းချစ်နေမှာပေါ့မချစ်ဘူးအခုဒီခွေးကြတော့သူ့မသိခင်လေးမှသူ့ကိုထမင်းကျွေးခဲ့တဲ့အတွေ့အဲ့ဒီခွေးဖြစ်တော့လေထမင်းကျွေးတဲ့ခြေစူးကိုငဲ့ပြီးတော့ချစ်လိုက်တာတိတ်လိုက်တိတာပဲဘယ်လောက်ထိလဲတိတယ်ဆိုရင်အဲ့ဒီလေသမအိမ်မှာအမြဲတမ်းဆုံးကံကြွနေတဲ့ပိစိကဗုဒ္ဓဆိုတာရှိတယ်ပိစိကဗုဒ္ဓဆိုတာပုံကိုရှိတော့လေအဲ့ဒီလူကလည်းအဝေါ်စရာပဲဗျပိစိကဗုဒ္ဓလာတဲ့နေရာတွေသွားသွားကြိုတာတယ်
နည်းနည်းအတူယူဖို့ကောင်းတာပေါ့နော်ရှင်မရရဲ့ဒီလိုအိမ်ဆုံးကကြွတယ်နဲ့ဦးစင်းနေရှိပါတယ်ဒါပေမဲ့ចောင်းတီတော့သွားမជួញနိုင်ပါဘူးဟုတ်ပါတယ်ចောင်းတီသွားជួញရမလို့ဘူးဒါပေမဲ့တကားထီသွားជួញဖို့တော့လို့ရလေဗျာရှင်မရတကားဖွင့်တာကြွတ်မလုံးနဲ့လေသွားလိုက်ရှင်မရကြွပါဗျာလက်ဦးလေးချီဘာဖြစ်သွားလဲအချိုးကိုကြည့်ဖို့ပြောတာတချို့ကြမဟုတ်ဘူးတအားပေါ်လုံးနေကံကိုဖြစ်တယ်လို့မလုပ်ပါနဲ့နော်အဲ့နဲ့ဗျာအဲ့ဒီလယ်သမားကခုနကခွေးလေးကိုပိစိကဘုရားရှိတဲ့နေရာကိုသွားကြိုးတဲ့အခါတိုင်းခေါ်သွားတာတဲ့သခင်ကိုချစ်တဲ့စိတ်ရယ်ပြီးတော့နေတိုင်းနေတိုင်းမြင်နေတဲ့စိတ်ပိစိကဘုရားကနေတိုင်းတွေ့တော်လေးချစ်နေတာအဲ့ဒါနဲ့နောက်ပိုင်းကျတော့လယ်သမားသွားကြိုးစရာမလိုတော့ဘူးခွေးသွားကြိုးခိုင်းတယ်ဒါရင်နေရှင်ကိုသွားကြိုစမ်းပြောအခွေကပြောပြီးတော့သွားကြိုတာလေတချို့အိမ်မှာရှိတယ်လေအိမ်မရှင်ကအိမ်နာမလာသေးဘူးအတန်ကြတာနဲ့တည်းအမိနဲ့ရတော့လမ်းပေါ်မှာစောင့်နေတဲ့ခွေတွေ့ခုမှာပေါ့ဒီထဲမှာခွေမွေးတဲ့လူတွေရှိရင်တော့မပြောတတ်ဘူးနော်မွေးတာကောင်းပါတယ်ဒါပေမဲ့ချုပ်တာတော့မကောင်းဘူးစားစရာမရှိလို့တွေးတာမျိုးပြီးတော့စိုးစိုးဝါးနေရာမှာဆွလို့ကောင်းကောင်းမွန်မွန်ထားတာမျိုးကောင်းပါတယ်သူမရှိလို့မဖြစ်ဘူးသူကိုပြောရွှင်မှုတွေသူ့ကိုချုပ်ထားတာမျိုးမဖြစ်စေနဲ့အဲ့ဒါနဲ့ဗျာဒီခွေးရသွားသွားကြုံနေတော့ဆင်းကိုပြေးနေတာပဲအဲ့ဒီခွေးရစိတ်ကလည်းအဝန်းစရာပဲဗျာကုသိုလ်ကကုသိုလ်ပဲမာကုသိုလ်ကခွေးမှမဖြစ်အောင်ပြောတာမဟုတ်ဘူးစိတ်ကစိတ်ပဲလေဒီခွေးကတဲ့သူ့သွားကြုံလာတဲ့ပိစိကဗုဒ္ဓလမ်းမှာမွေတွေကင်းတွေတွေ့မှဆိုလို့တဲ့အဖန်အကျဲကြီးဟောင်းတာခွေးရရှိကဟောင်းသွားတော့လေမွေတွေကင်းတွေကရှောင်သွားရှောင်သွားတယ်တန်ကုသူဟာအိုးစရာပဲဗျာအဲ့ဒါနဲ့မြေနဲ့ကျူနေတာပေါ့ဗျာတရားကြတော့ပိစိကဗုဒ္ဓသင်္ကန်းဟောင်းသွားတော့ဒကာကြီးရေဆုံးကံဒီဘက်လောက်မကြွားဘူးရှင်ပြဘာကိစ္စရှိလို့လဲဗျာသင်္ကန်းဟောင်းပြီလေအဲ့ဒီသင်္ကန်းလေးချုပ်စရာရှိလို့တကယ်ဆိုရင်အဲ့လယ်သမားသာသင်္ကန်းလှူလဲမစအခုရသိချင်မှသိမှာလို့ဘူးလေသူကဆုံးပဲလှူတာလေသင်္ကန်းမလှူဘူးလေဟုတ်တယ်လေသူဆုံးလို့တက်လို့ရှင်ဟိုအဲ့ဒါနဲ့ပိစိကဗုဒ္ဓပြောတော့မှန်ပါဗျာဒါဆိုလဲကြွပေါ့ရှင်မြတ်စင်ပြည့်တဲ့ချင်းကြွပါအဲ့ခွေးရသွားပို့ပြန်မလာတော့ဘူးဆိုတာသိလို့ဝန်နေပြီမူသိတာပေါ့လေရှင်မြတ်ဝန်နေပြီသိတာဒေါသမဟုတ်ဘူးလားမြေဦးမယ်ကန္နကမြေတရားမင်းသားကိုသွားပို့ပြန်တဲ့ခါမှာသူတခင်မရှိတော့ဘူးဝန်နေပြီငူတာပေါ့နော်အဲ့မှာသေးတယ်လူတွေစိတ်ထဲမှာပေါ့နော်ဝန်နေတာဒေါသပဲသွားတွေ့တာကုသိုလ်လုပ်ခွင့်မရတော့ဘူးဆိုတာကိုတော့ဘယ်သူမှမတွေ့ဘူးကုသိုလ်မလုပ်ရတာဒါအကုသိုလ်မှမဟုတ်တာကုသိုလ်လုပ်ခွင့်ရတာတိရစ္ဆာန်ဆိုတာကကိုယ့်ကိုလုပ်လို့မရဘူးလေသူများလုပ်မှကိုယ်ကနေတော့လိုက်လုပ်ရတာဟုတ်စင်ဆိုတဲ့ပုံပေါ်လေးပြီးတော့မြင်းဆိုတဲ့ကောင်းလေးအဲ့ဒါတထီးတို့သမို့ဘင်းတို့ပြီးပြီးမှကိုယ်တို့လောရတာဟုတ်အခုလည်းဒီတိုင်းပဲငောင်းလေးနေနဲ့နေနဲ့သွားကျူးနေတာတရိษံတွေကိုဟောင်းဟောင်းပြီးတော့ရှောင်ခိုင်းတာကုသိုလ်ရနေတာငါကုသိုလ်လုပ်ခင်မရတော့ပါလားကုသိုလ်ကိုစွဲတဲ့စိတ်နဲ့တည်သွားတော့ခောတကနတ်တာဖြစ်တယ်ခောတကဆိုတခြားမဟုတ်ဘူးခောတကအတန်ရတဲ့ဝိဘဝကလှူခဲ့တဲ့ကုသကံကြည့်မဟာဝိပယ်အကျိုးပြန်ပေးတာဘွားရတယ်နှစ်သားဖြစ်တယ်ခွေးဖြစ်တာမှန်ပေမဲ့လို့သူပူဇော်ခွင့်ရတာဒီပိစိကပေါ်တာဖြစ်တဲ့အတွက်ကုသကံတားအောင်ကောင်းတော့တာနှစ်သားဖြစ်တယ်ဒုက္ခရောက်စေတယ်ဒီနှစ်သားကလေအတင်ပြောလို့မရတူတူလေးပြောရင်လေပြည်ဥစနာကြားတယ်လေအချင်းကုသကံအဲ့ဒါလူရီလူစင်အတင်ပြုတ်လို့မရတိယုဇနာဆိုရှင်းမှန်ပြပြီးပြီကိုကတူတူလေးဟေးနေကြပြီလားဘယ်သူအမိတ်ထုတ်တယ်တဲ့ဆိုတော့ဟိုကကြားရင်ကိုလာဖမ်းလာပြီအတင်ပြုတ်လို့ကိုမရအောင်အဲကောသကဏ္ဍတာကုသကံဆိုတာကလေလှုပ်တဲ့ပုဂ္ဂိုလ်တိုင်းကိုအကျိုးပေးတယ်ဘာသာကိုယ်ွယ်လို့လူမျိုးကိုကာွယ်လို့မဟုတ်ဘူးအတွေးတွေမမှားစေချင်ဘူးဗျာလူတွေကလေမြောက်လည်းမြောက်တဲ့တိုင်းပါသွားတာပဲချောင်းရင်ချောက်တဲ့တိုင်းကြောက်နေတာပဲโอ้ခက်တော့ခက်တာဘုရားရှင်ကိုယ်တိုင်ကလေဆရာလေးပြောတဲ့ဆိုပြီးတော့လည်းမယုံပါနဲ့
စာထဲမှာပါတယ်ဆိုရင်မယုံပါနဲ့လို့ပြောတာတောင်မှဆရာပြောတဲ့စကားမဟုတ်လို့ယုံနေစုပဲချင်းချင်းဖန်ဖန်ကုသိုလ်ပြောတဲ့အသံကိုလေသတိနားနဲ့ကြားကြည့်လာဖြစ်ထွက်တယ်အဲ့ကြောင့်ဘုရားအပမဒေနသံပါလိတာဒါကိုဘာကြောင့်ပြောတာလဲကိုကစေတနာဘိကဝေကမ္မဝရမိဆိုတဲ့စကားလုံးကိုအစ်ကိုကပေါ်ပေါ်ပြတာစေတနာဟမ်ဘိကဝေကမ္မဝရမိစေတနာအဟံအဟံဆိုတာကမစေတနာစေတနာကိုကမ္မကံလို့ဝရမိမဟောတယ်ဘိကဝေစေတယဟံတို့အဟံငါပြီငါဖျားတည်ပေါ့စေတနာစေတနာကိုကမ္မကံလို့ဝရမိဟောတယ်စေတနာမှာယူပဲပြောတယ်ကုသိုလ်အကုသိုလ်စေတနာအလုံးဟာကံပဲဒီနေ့ဒီမှာကံကံအသိမှာမဟုတ်တော့ဒါကြောင့်စိတ်ကောင်းထားခြင်းစိတ်ကောင်းမထားခြင်းဟာကံတစ်ခုဆိုတာကိုနားလည်ဖို့အဲ့ဒီကံကဘယ်လောက်ကြီးစွမ်းလို့လဲမပူနဲ့ပြောအဲ့လိုဒီမတုံ့သင်တော့ဘူးအဲ့လိုဒီမတုံ့သင်တော့ဘူးဒီလိုသာတုံ့ရင်ဒီချက်ကိုမိုက်တဲ့လူဖြစ်အောင်မှာလူတွေကစိတ်ကူးရင်သိတယ်မလေးတော့ဘုရားကြားရင်သူ့ချွတ်မှချင်းပြလာတယ်ဘယ်ကလာဒီပြာသာသနာမှာတော့ချွတ်လို့မချွတ်တဲ့လူကတော့ပြာလို့သွားချုံပါစိတ်ကူးမရင်နဲ့စိတ်ကူးဘတော်မှမရင်နဲ့လူတွေကဒီ dream စိတ်ကူးသိရင်ကြတာမဖြစ်နိုင်ဘူးအရိမတ်တရားဖေဟာချွတ်မယ်လို့ထင်လို့လားအာကိုရမဖေဟာသာသနာမှာသီလသမာဓိပညာပြောလာတာမှာနားထက်မဝင်တဲ့ပုံကွာဟွန်းဆူတောင်းလေဘတော်မှဖြစ်နိုင်ဘူးဒါကြောင့်ပြင်ပါဖေဟာနဲ့မတွေ့ပေမဲ့လို့ကောင်းတဲ့ကံတွေကိုယ်မှရှိနေဖို့ရည်ကြီးတယ်။နော်အဲကြောင့်ဥစ္စာတို့ဒီနေ့သင်ပါကံကိုသင်ပါကံဆိုတာကုသိုလ်လည်းဟုတ်တယ်အကုသိုလ်လည်းဟုတ်တယ်။အဲဆိုရင်ကုသိုလ်ကကုသိုလ်ကအကြောင်းတော့ကျိုးမဟုတ်ဘူးအကြောင်းအကုသိုလ်လည်းအကြောင်းအကြောင်းတရားကိုကံလို့ခေါ်တာနော်အကျိုးကိုကံလို့ခေါ်တာမဟုတ်ဘူးလူတွေအတွေ့ထဲမှာပေါ့နော်အကျိုးကိုကံလို့သွားတွေ့တယ်ကံကြောင့်ရတဲ့အကျိုးဒါကြောင့် cause and effect အကြောင်းတော့ဖြစ်တဲ့အကျိုးအကျိုးလို့ချင်းအကြောင်းပြောင်းပြရတယ်လေဘယ်နဲ့ဗျာအကျိုးသွားကြည့်ပြီးတော့မကောင်းတဲ့စိတ်တွေမဝင်နဲ့ဘဝမှာကုသိုလ်ကံဆိုတဲ့အကြောင်းတော့ချမ်းသာတဲ့ပုံပေါ်ရှိတယ်ကိုကြတော့အကုသိုလ်ကံဆိုတဲ့အကြောင်းတော့ဆင်းရဲနေတယ်ချမ်းသာတဲ့ပုံကိုကြည့်ပြီးတော့ကုသိုလ်လို့ကိုစိတ်မကူဘူးချမ်းသာတဲ့ပုံကိုကြည့်ပြီးတော့လေအိတ်သာဖြစ်ပြီးလူဆိုင်ကျွလုံးကိုစဉ်းစားနေတာပတ်တော်မှာကောင်းတဲ့ကျိုးမြန်နိုင်ဘူးခါကြရင်ပေါ့နော်ဦးဇင်းတို့စဉ်းစားကြည့်ဦးဇင်းတို့ဘုံကြီးတွေကဟောတာများလို့ပဲလူတွေကဟုတ်သွားတာလားစဉ်းတော့စဉ်းစားစရာပဲတကယ်တကယ်ဆိုရင်ပေါ့နော်ပမာနိုင်ငံဆိုတဲ့နေရာမှာလူဆိုင်ကပါဖို့ပါနေရမယ်ဘာဖြစ်လို့လူဆိုင်ကြီးပေါ်နေလဲပြောတာပြောတာလို့ပြောတာပြောတာနော်အဲ့ကြောင့်သူများရွက်တယ်ထင်ပါမပြောရဘူးမသိဘူးဒီတော့ဖုန်ကြီးတွေများနေတာဖုန်ကြီးတွေဘာမှမရှိတဲ့နိုင်ငံမှာ law firm ဥပဒေအသိခိုင်မာနေတယ်ဖုန်ကြီးတွေဒီလောက်များတဲ့နိုင်ငံမှာဥပဒေကဥပဒေကဘာလို့ပြောရလဲမသိဘူးဟုတ်တယ်မကောင်းဘူးနော်အဟုတ်ကိုဘလို့လူတွေမှမသိဘူးပြင်ကြတော့ပြင်ကြတော့အချိန်မကျန်တော့ဘူးဘာဖြစ်လို့အဘသူကပင်နာဘောနော်ပြောပြောနေအဲ့ကြမလွယ်ဘူးလေဒီလိုမျိုးတရားကိုတရားတိုင်းမှာဥစ္စာတို့သင်ခွင့်မရှိတဲ့ဘောကဘာထုတ်မှာတော့ဗျာဘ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 ာတော့ဘာသာသနာတော့ရှောက်ပြောနေတာဟုတ်တာလည်းမဟုတ်ဘူးဒီလောက်သင်ပေးနေတဲ့ကြတဲ့ကရုံမှလည်းစိတ်ကမွေးနေတာတော်တော်ကိုမဟုတ်သေးဘူးစိတ်ကမြင်နေကိုယ်တိုင်းပြင်ပါဥစ္စာတို့ကလမ်းပြပေးတာလေလာပြင်ပြရမဟုတ်ဘူးဘယ်နဲ့လာပြင်ပြလို့ရမှာလဲမဲကိုတော့ပြောကြည့်ပါလားကိုတော့ပြန်ပြောလိုက်ရမယ်တိရောလောကတွေ့ကြောင်ရှင်းပြတယ်များတယ်နော်မဲဓမ္မတွေ့ကြောင်လည်းဆရာလာမလုပ်နဲ့လောက်ရင်လောက်နေမှာလူမမာနရှိရတယ်ဗျာဒီတိုင်းပဲအဖေဆိုတဲ့ပုဂ္ဂိုလ်ကစားပါဆိုတဲ့အမြင်ရှိနေပြောတဲ့စကားနားမထောင်ဘူးညုံမရှိနဲ့ကိုတွေ့ဟုတ်ပြီကံညုံပြနေလုံးမလဲဆိုရတယ်ဗျာဟာဝါရီပြနေရပဲလေတို့တော့ကုသိုလ်လုပ်နေအကုသိုလ်ဖြစ်တဲ့ဘုရားဦးဇင်းကိုအခုကြောက်ဘူးလားတော်တော်မလွယ်ဘူးဟုတ်ပြီကံ
ဟုတ်ပြီနော်အကြောင်းမှန်တယ်များကံကောင်းတာလည်းကံပဲမကောင်းတာလည်းကံပဲဒါပေမဲ့ကောင်းတာလောက်တာမကောင်းတာလောက်တာကိုကံလို့ပြောတာမဟုတ်ဘူးနော်ကောင်းတဲ့စိတ်မကောင်းတဲ့စိတ်ကိုကံလို့ပြောတာကောင်းတဲ့စိတ်နဲ့လောက်တဲ့အလုပ်ကိုမှကုသိုလ်ကံပြောမယ်မကောင်းတဲ့စိတ်နဲ့လောက်တဲ့အလုပ်ကိုအာကုသိုလ်ကံလို့ပြောမယ်လူတွေရဲ့စိတ်ထဲမှာပေါ့နော်လောက်တဲ့အလုပ်ကိုပဲကံလို့ပေါ်သွားမြင်နေတော့လောက်တဲ့လို့ကံလို့ပြောတာမဟုတ်ဖြစ်တဲ့စိတ်ကိုကံလို့ပြောတာဘလောက်ပဲဟန်လို့ပြီးကောင်းတာလောက်နေလုံးနေသူဒီကံကောင်းစရာအကြောင်းမရှိပါအဲ့တော့ကံဝင်နားလည်ရမယ်ဥစ္စာလုံးခံနေရတာအလုံးဒီအတိတ်ကခံနေတဲ့ဆိုင်တယ်ပစ္စုပန်မှာညံနေတာနဲ့ပါတယ်တမာပင်ဆိုင်မှာတော့တမာရွက်ပဲစားမှာပေါ့စိုက်ပါလားဒွင်းပင်ဥစ္စာလုံးဒွင်းဒီချက်တာဒွင်းစိုက်ပါလားဒွင်းပင်အဲ့တော့ဒွင်းဒီမစားတဲ့လို့ပြောမှာခေါင်းပေါ်ဒွင်းဒီကြိုင်သေမှာပေါ့တခါကြိုင်ပေါ့နော်အတိတ်ကြီးပဲမဆိုင်ဘူးပစ္စုပ္ပန်မှာညံနေခြင်းလည်းပဲကံဆိုးခြင်းအကြောင်းတစ်ခုအဲ့ကြောင့်ဘုရားကလေအပ္ပမာဒိနာတံပါဒိတာတတိထားပြီးနေကြအတိပွားပြီးနေကြတတိမထအတိမပွားကားတိုက်တာမျိုးကံဆိုးတဲ့လောက်အောင်မှာညံ့ကြမကူတော့ဖန်ခံတော့ပဲသူကကံဆိုးတဲ့လောက်အောင်မှာဘာဆိုင်လို့တော့အားရတယ်ပြောရတယ်ဒီနေ့တော့အားရတယ်ဒီနေ့ကိုရင်လေးခုနှစ်ပါဦးစင်တို့ကြောင်းရောက်တာလေကိုရင်လေးမဟုတ်ပါဘူးကြောင်းသားလေးခုနှစ်ရောက်ပေါ့လေအဲ့ဒါကိုနေရာဒီနေ့ကိုင်ပြေးပေါ်လိုက်တယ်ဥစဉ်တို့ကြောင်းမှာကိုင်19ဘတ်ဖြစ်သွားပြီအဲ့ကြောင့်ဒီနေ့နည်းနည်းပြောနေတာပေါ့မမွေခံလေးရောက်လာလို့ဟုတ်ပြီကံသဘောပေါက်မယ်နော်ဟုတ်ပြီကံကိုပြောတဲ့အခါမှာလူတွေကတော့ကာယကံကာယကံဝေစီကံနော်ကံဆိုပြီးတော့ကံသုံးမျိုးကိုသိကြတယ်ဒါတော့ဟုတ်တယ်ကိုယ့်ရဲ့စိတ်ကိုပေါ့နော်မထိုင်ပဲနဲ့ကောင်းတာလုပ်ရင်လည်းကာယကံပဲကိုယ့်ရဲ့စိတ်ကိုထိမ့်ပြီးတော့ကောင်းတာကိုကိုယ်နဲ့လုပ်ရင်ကာယကံဟုတ်ပြီအဲ့ဒီကံတွေကိုဥစဉ်တော့တစ်ခါထပ်ဆင့်ခွဲမယ်ပေါ့နော်ကံစုစုပေါင်း16မျိုးရှိတယ်ကံစုစုပေါင်း16မျိုးမမေ့ကြဘူးပြီးတော့မပေါ်ကြဘူးခက်တည်နေတည်သလိုမလုပ်နဲ့ကံ16မျိုးအဲ့ဒီ16မျိုးကိုဥစဉ်အုပ်စုချင်းပြောသွားမယ်ကိုလှုပ်ထားတဲ့ကောင်းတဲ့ကံမကောင်းတဲ့ကံအမကိုထားတဲ့ကောင်းတဲ့စိတ်မကောင်းတဲ့စိတ်ကဘယ်လောက်ထိလူတယောက်ကိုပြောင်းလဲပေးနိုင်တယ်ဆိုတာသိထားဖို့အဲဆိုရင်ကံဝေစင်တော့ကပို့ဆိုပြီးပတ်မယ်လောရှေပေးရောက်ပြီးတော့မှတ်မယ်လောလေလောတော့ဖြစ်တာလေဖြစ်တာလေကိုဆိုရင်ပေးရတဲ့လေကိုအကျိုးပေးတာ၄ခုဆိုနေပဲရောက်တာ၄ခု၄၄၄16ရှိတယ်လောဖြစ်ပေးရောက်ဟုတ်ပြီနော်အပယ်မကြချင်းရင်အခုတို့မလုပ်နဲ့အခုတို့လုပ်ရင်အခုတို့ဖြစ်မှာပဲအခုတို့ပြင်အခုတို့ကြိုးပေးမှာပဲအခုတို့ကြိုးပေးအပယ်ရောက်မှာပဲဒါဆိုရင်လူနဲ့ဖြစ်ချင်းလဲဆိုရင်ကုသတော့ကုသလို့ရင်ကုသဖြစ်မှာပေါ့ကုသဖြစ်ကုသကောင်းတဲ့ကြိုးပေးမှာကောင်းတဲ့ကြိုးပေးလူနဲ့ဖြစ်မှာပေါ့ဒါအကျဉ်းစားသိချောတင်ပေးမှာကံဦးစံလုံးဒီဥစားပြည့်တင်မှာအခုက confuse ဖြစ်လာပြီကောင်းတဲ့ကုသိုလ်ကံကကောင်းတဲ့ကြိုးပြီးတယ်ဆိုဟုတ်ကောဘလို့လားစိတ်ကောင်းရှိတဲ့လူတွေသိနေကြပြီလေဘလို့ဖြစ်လို့လဲအစဉ်းစားစရာဖြစ်လာတာဒါတော့လူတွေကတန်တဲ့ဖြစ်တာဘာမှမဆန်းဘူးအခုမှတန်တဲ့ဖြစ်တာပေါ့တန်တာတခြားလို့တန်တဲ့ဖြစ်ခဲ့တာသူတို့လည်းပါတာပေါ့နော်အခုမှဗုဒ္ဓရဲ့စကားကိုနားထောင်ပြီးတော့တရားကိုလေ့လာနေတယ်အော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 ်ကိုယ်ကအော်နေတယ်သူများဟုတ်ပြီကျောင်းကျောင်းနေတယ်အရှင်းပါသွားတာမျိုးတကယ်တော့တရားတန်ပြောတာပါပဲခဏကြာဒီမတရားဘူးလို့ထင်တဲ့ပုဂ္ဂိုလ်ရဲ့စိတ်ထဲမှာတော့သူတို့ပြောတယ်ပဲထင်တာပဲဒါတော့ဒီမျိုးပေါ့ဟုတ်ပြီလို့ဒီမှာတော့ဒီထားနော်ဟုတ်ပြီဦးစင်တို့လောက်တဲ့ကံလေးမျိုးကြည့်မယ်လောက်No, လို့ဆိုတာကိစ္စပြတာကိစ္စဆိုတာအလုပ်ပဲငါမှကိစ္စရှိသေးတယ်ကိစ္စဆိုတာဘာလဲအလုပ်ဘောကွာဒီတူတူပဲအဲ့ဒါကိစ္စကံလေးမျိုးဟုတ်ပြီနော်လို့ကြည့်အောင်တစနက80ဒီတခုစဉ်တော့
ရှင်းမယ်ပါဠိလိုကဇနကဖြစ်စီရပေါ့နော်အတိတ်ရဲ့ပိစုတ်ပံနှစ်ခုညှိမယ်အတိတ်ဒီပိစုတ်ပံအတွက်ပိစုတ်ပံဒီအနာဂတ်အတွက်ဦးဇင်းတို့အခုလူဖြစ်လာတာကြည့်လိုက်ဇနကဆိုတာဖြစ်စီတယ်ဟုတ်ပြီနော်ဖြစ်စီတာအပယ်မှာလည်းဖြစ်စီတယ်လူလည်းဖြစ်စေတယ်နတ်လည်းဖြစ်စေတယ်ညီမလည်းဖြစ်စေတယ်ဖြစ်စေတဲ့ဆိုကြတဲ့ကလောက်ခဲ့တဲ့အကြောင်းရှိလို့ပေါ့ဟုတ်ပြီနော်ဇနကဖြစ်စေတယ်အပယ်မှလည်းဖြစ်စေတယ်လူလည်းဖြစ်စေတယ်နတ်လည်းဖြစ်စေတယ်ညီမလည်းဖြစ်စေတယ်ဒါကဲ့ရဲ့အစမ်းပဲဒါဆိုကိုကိုကိုပြန်ကြည့်မယ်ဘာဖြစ်လို့လူဖြစ်တာလဲဘာဖြစ်လို့လူဖြစ်တာလဲဆိုရင်အကြောင်းကိုပြန်ကြည့်ရတယ်အကြောင်းပြန်ကြည့်မယ်မဟာကုသိုလ်ရှိပါသေးပါတပါပါဒါပေမဲ့ကိုယ့်ကိုပြန်ကြည့်လက်ကျိုးနေတာမဟုတ်ခြေကျိုးနေတာမဟုတ်နားပင်းနေတာမဟုတ်မျက်စိကန်းနေတာမဟုတ်ဆွမ်းနာမကြမဟုတ်ဘူးတရားတရားတော့ဒီရှိပါတဲ့က၄နဲ့၈မဟုတ်ဘူးတရားတယ်အဲ့ဒါဆိုတော့6ခုပဲကျန်တော့လေအကြောင်း6ခုဟုတ်ပြီနော်အကြောင်း6ခုကဘယ်လိုလဲဆိုရင်1ရက်2ရက်3ရက်ပြီးတော့5ရက်6ရက်9ရက်ဒီနေ့ရှင်းမရှိတော့ဒီ10ပေါက်ကိုတရားလေ့ကျင့်တော့နောက်ပတ်ဝန်ဆိုကနေ့မှပြောတော့မှာနော်ခဏကြကနေ့ပြောဘာရီပါလိဘာရီပါလိထင်တယ်အစားကလေးအကြောင်းလုပ်ခဲ့ပါဦးဆိုထပ်မပြောတော့ဘူးဒီနေ့ပြောတာမြန်နေတော့မလို့စနကဖြစ်စီတယ်အခုဦးဇင်းတို့လူဖြစ်စေလို့လူဖြစ်လာတာဟုတ်ပြီနော်အခုကလူဖြစ်နေတာအဲ့ဆိုလူဖြစ်စေတာပြန်ကြည့်တဲ့အခါမှာလူဖြစ်စေတာကမာကုသိုလ်ရှိပါလူဖြစ်လာတာကမာဝိဘက်ရှိပါသူကဖြစ်လာတာသူကဖြစ်စေတာဘာလို့လဲလူဖြစ်တာဖြစ်စေတဲ့အကြောင်းတရားရှိခဲ့လို့အခုဖြစ်လာတာမမေ့နဲ့နော်ဒါဆိုရင်ဖြစ်စေတဲ့အကြောင်းတန်းမှာပေါ့နော်ဥစ္စာလို့ကြည့်လိုက်တဲ့အခါမှာ1 2 3 4 5ပြကြတာက၄နဲ့ရှင်းမဟုတ်ဘူးဖြစ်လာတာကြည့်လိုက်တဲ့ခါမှာဥစ္စာတော့ဥစ္စာတော့ကျိုးလာကန်းတာမရှိဘူးလေအဲ့ဆိုဖြစ်တာကြည့်ရင်1 2 3 4 5 6 9ပဲဒီအကြောင်းထဲကဒီကျိုးနဲ့ကွက်တယ်ဒီအကြောင်းဒီကြည့်ကျုပ်ပြတာပဲခတ်တာဥစ္စာတော့ကိုဥစ္စာတို့ပေါ့နော်ဒီဟဲ့လားဒွေလားမသိနိုင်ဘူးတင်းနဲ့ငါကတိဟဲ့လေ1 3 6ခုံကတိဟဲ့လေတိရပြေလို့ဆိုတော့မသိဘူးတရားချင်းမှသိတာဘယ်နေရာရောက်မှသိမယ်လဲဆိုရင်အာဦးဒီယာဘေယာပင်ကညံတော့အဲ့ဒီညံတော့ရောက်ရင်ကိုကိုကိုတိဟဲ့လားတွေးလားတန်းသိတယ်တရားမှတ်ကြည့်ပေါ့နော်ဟုတ်ပြီဦးဇင်းတို့တိဟဲ့တွေးတယ်မစဉ်းစားသေးဘူးတိကြတော့ဦးဇင်းတို့ဆွမ်းနာမကြမဟုတ်ဘူးအဲ့ဆိုရင်မာကုသို10ပါးထဲမှာအကြောင်း10ပါးထဲက၄နဲ့10ကိုဥစ္စာတို့မလောက်ခဲ့ဘူးမလောက်ခဲ့ရင်အဲ့ဒီအကျိုးကိုမဖြစ်စေဘူး၄နဲ့10ဆိုတဲ့အကျိုးကိုမဖြစ်စေဘူးသူကဇနကဖြစ်စေတာဟုတ်ဟုတ်ပြီနော်အဲ့ဒါအခုဖြစ်လာတာကိုဥစ္စာကြည့်မယ်ဖြစ်စေတဲ့အကြောင်းရှိလို့ဖြစ်လာတာအဲ့ဆိုဥစ္စာတို့မာကုသို10ပါးထဲက1 2 3 5 6 9ဆိုတဲ့အကြောင်း6ခုထဲကတခုခုကြောင့်ဥစ္စာလူဖြစ်လာတယ်အဲ့ကြောင့်အင်းကလက်ချေစုံတာပါအဲ့လူဖြစ်ခြင်းအကြောင်းဟုတ်ပြီနော်အဲ့ဒီအကြောင်း၈ပါးထဲမှာအကြောင်းပြည့်စုံမှုရှိမရှိဘူးမာမဒီအာဟိကုသလဝိဘ၈ပါးနဲ့ပြန်ကြည့်ရတယ်ကုသလောက်ခရာဟုတ်တယ်ခပ်ပုတ်ပုတ်လုပ်တာလေအဲ့ဆိုမာဝိဘ၈ပါးကကြုံလာမာဝိဘအာဟိကုသလဝိဘ၈ပါးပြီးတော့အာဟိအကုဒလာဝိဘက9ပါးတခါကြရင်ကောင်းတာကြုံတယ်တခါကြရင်ကောင်းတာအောင်ကြုံတယ်အဲ့ဒါတခြားကြောင့်မဟုတ်ဘူးကုသိုလ်လောတုံးကပြောခဲ့ပြီးသားနော်6ခု1ပညာ2အပ္ပညာပြီးတော့3ဝိရဒိဝိရဒိကမကောင်းတာကိုဖယ်ထုတ်ပြတယ်ဟုတ်ပြီနော်ဝိရဒိကမကောင်းတာအလုံးဖယ်ထုတ်ပြတယ်အဲ့ဆိုရင်ကောင်းတာပဲကြံမယ်ဒါမဲ့ကောင်းတာမြင်နေဖို့အတွက်ဘာလို့လဲ
အပမညာလို့ပဲဒီအပမညာကိုထိမ့်ဖို့အတွက်ပညာရှိရတယ်ဥပဒေလိုကြည့်လိုက်မကောင်းတဲ့အောက်ကူရဘယ်ခုနှစ်ပါးတည်းကတဘာပါဘူးကြုံနေတယ်မကောင်းတာမမြင်ချင်းပါဘူးမကောင်းတာမကြားချင်းပါဘူးမြင်နေရတယ်ကြားနေရတယ်အဲ့ဒီကလေးကဥပဒေကုသလို့တော့မကောင်းတာမရှောင်ခဲ့ဘူးပြန်ဖန်ကြည့်လို့ရတယ်လူဖြစ်တာကိုကြည့်လေဟုတ်ပြီနော်ဒါဆိုနောက်ထပ်လူဖြစ်မဲ့ဆိုရင်ထပ်ကြုံကျင်လားမကြုံကျင်ဘူးဘယ်သူမှဆိုပဲမကြုံကျင်ဘူးရှောင်ပါမကြုံဘူးမကြုံရင်ကြုံပါပဲဒါကံပဲဘာဖြစ်လို့ဒီခုကြုံရလဲလာမမေ့နဲ့အတိတ်ကလောက်ခဲ့လို့ရှင်ပြန်စာနာတင်တာပေါ့မှန်ပါတယ်စာမတင်ခင်ကစာနာပါတယ်စာတင်တဲ့ခါမှာစာနာလို့မရဘူးစာနာလို့ဆိုတော့ညှပ်လိုက်ပြီးပြောလိုက်မယ်ဆိုရင်သူပဲတိတော့မလဲပြန်ဒါကြောင့်မို့ဦးဇေကုသလို့တော့မှာကိုယ်တည်းအားနဲ့ခဲ့တယ်ပြောချင်ပြောခဲ့တာလှုပ်ချင်တာလှုပ်ခဲ့တာဘောဟမ်းမကန်ရှင်းတာခဲ့တာမဟုတ်ဘူးအခုပြောချင်တာပြောခဲ့လို့မကြားချင်တာကြားနေရတယ်လှုပ်ချင်တာလှုပ်ခဲ့လို့မမြင်ချင်တာမြင်နေရတာပတ်နိုင်ဘူးလူဖြစ်စေတာမှန်ပြီမဲ့ဒီအကုသို့ပါလာခံတယ်ဟုတ်ပြီနော်ဒါဆိုဇနကကဖြစ်စေတယ်ဒါကလူပြောတာလေအဲ့အပယ်ကြားတာကြားအောင်ဘုရားတော့လူမဟုတ်ဘူးအိမ်မှာခွေးမွေးတာရှိမယ်ငါးမွေးတာရှိမယ်ခွေးမမွေးငါမမွေးဆိုတော့မှလမ်းမှာခွေးကိုတွေ့ခုလိုက်မယ်ခွေးကြောက်ဖြစ်စေတဲ့မှာခွေးစနကဖြစ်စေတဲ့ဆိုကြတဲ့ကဖြစ်အောင်လုပ်ခဲ့လို့ခွေးဖြစ်တာတခြားကြောင့်မဟုတ်ဘူးအာကုသို့စနပါแท้ကမောမောဟဘူစိတ်တပါကြောင့်အရှိအကြောင်းမှမရှိခဲ့တာမောမှုစနပါမှာပါလာမှာလားမောဟအာရေကနှုတ်တက်ပါအိုလေးသာအရှက်ကြောင့်မရှိတာခွေးပါရှက်ကြောင့်မရှိဘူးရှယ်မိုင်းမသိကြောင့်မလည်းမသိဘူးကြည့်ပါလားကိုစားဖို့လိုလားမဟုတ်ဘူးဘယ်ခွေးမှာကိုစားမှုခွေးဖြစ်သွားတာအချက်အရှက်ကြောင့်မရှိတာတစ်ချက်ဘာမှဘာမှလုပ်လို့မရဘူးအဲ့ဆိုရင်ခွေးတိုင်းမကောင်းတာကြောင့်လည်းမဟုတ်ဘူးဗျာတချို့ခွေးတွေကခွေးတထေးခွန်မှာပေါ့နော်ခွေးတွေပဲကိုကြပါလို့တတိယအိမ်မှာခွေးတယ်ခွေးပေါ့နော်သူကြတော့အာဟိကုသလဝိဘေရှင်းပါတဲ့ကတော့ဘာပါကြုံတာအာဟိကုသလဝိဘေရှင်းပါသူဒီအတိတ်ကကုသိုလ်လုပ်ခဲ့တာမှန်ပေမဲ့ဘာဖြစ်လို့အကုသိုလ်ကိုပေးသွားတာလဲအဲ့ဒါနောက်ထပ်ဦးဇင်းတို့ဖြေးဆိုတဲ့အထက်မှာလာမှာဒါဦးဇင်းတို့ရတာကိုပြောနေတာအတိတ်ကလုပ်ခဲ့လို့အခုရနေတာအခုလုံရင်နောင်ရမှာနှစ်ခုသွားမှာနော်အခုကြုံနေတာဦးဇင်းပြောနေတာလက်တော့ကြုံတာပြောနေတာအခုကြုံတဲ့အလျာအလုံးဒီအတိတ်ကလုတ်ခဲ့လို့ဒါကြောင့်မို့လုတ်ဒီတိုင်းမဲ့နောက်ထပ်အနာဂတ်မှာရကြရင်လုတ်ပါအဲ့ဒါသူကလုတ်လို့ခေါ်တာဟုတ်ပြီနော်အဲ့ဆိုရင်ဦးဇင်းတို့လူဖြစ်ပြီးတော့လူကအခုမသေးသေးဘူးရှင်နေသေးတယ်လော်ဒီရှင်နေတယ်ဆိုအခုဒီဘေးမှာတင်းတန်းတက်နေတော့မယ်ဒီတိုင်းမဲ့ဦးဇင်းလည်းပဲဘေးမှာတင်းတန်းကိုချနေတော့မယ်ရှင်နေလို့အဲ့ဒါဘာကြောက်လဲ။နင့်ဘုပ္ပခံအကထောက်ပံ့ပြီလို့လူတယောက်မသေးပဲနဲ့ဘာဖြစ်လို့ရှင်နေတာလဲ။ကံကိုထောက်ပံ့မိတာ။ဒါဆိုတော့ကံကိုဖြစ်ရုံပဲလောက်ခဲ့တာမဟုတ်ဘူး။ဖြစ်အောင်လောက်ခဲ့တာ။အဲ့ကြောင့်လူကလေဒီတိုင်းပဲရှင်နေတာ။အဲ့ကြောင့်လူတယောက်ရေလို့ဖြစ်စေတာရှင်ပြောဆိုတော့အမေရဲ့ပိုက်ထက်ကိုဝင်သွားစီဝင်ပြီးဦးဇင်းတို့မွေးလာပြီးရှင်တန်နေစီတယ်ဥပဒ္ဓမလားရှင်တန်တယ်ဒါဆိုကုသိုလ်ဦးဇင်းတို့တခါတည်းမလုပ်ခဲ့ဘူးကုသိုလ်ကိုထပ်ထပ်တော့လုပ်ခဲ့တယ်ဒါပေမဲ့ကုသိုလ်လောက်တိုင်းမှာအကုသိုလ်ပါပုံရတယ်ကုသိုလ်ထပ်ထပ်လုပ်လို့မဟုတ်ကုသိုလ်ကထောက်ပံ့ပေးတယ်အဲကြောင့်လူကမသေးသေးတယ်လူဖြစ်တယ်မသေးသေးဘူးမသေးသေးတဲ့ပုဂ္ဂိုလ်မရှိဘူးလားရှိတယ်အသက်40နဲ့တဲ့ပုဂ္ဂိုလ်ရှိတယ်42နဲ့တဲ့ပုဂ္ဂိုလ်ရှိတယ်ဒါကိုတိတဲ့ကပြောတာပါဒီလရှင်တွေပါဦးဇင်းတိတဲ့ကပေါ့နော်ကိုပြည့်ဖြစ်ပြီးတော့အသက်40နဲ့ရှိသေးတယ်ကျွားသွားပြီလူတယောက်ရဲ့ကံက85ဒီရှိတယ်ဒါ85တန်းပြောတာ85ကျော်အသက်ရှင်တာကြတော့ဘယ်လိုလုပ်မလဲဒါကြတော့
ပေးခြင်း၄ပါးမှာပေါ့နော်အသက်ကုန်တာရဲ့ကံကုန်တာရဲ့အသက်ကံကုန်တာရဲ့ရုပ်ရက်သေးတာရဲ့၄မျိုးရှိတာဟုတ်တချို့ကြတော့ကံမကုန်သေးဘူးကံမကုန်နဲ့သေးလို့မရဘူးတက်တန်ကကုန်နေပြီတက်တန်က85ကုန်ပြီအဲ့မှာကံမကုန်နေ86 90 88 80 90 100 100မှာပဲဒါမတက်နိုင်ဘူးလေဒါကံနဲ့ဆိုင်တာဒါပေမဲ့အခုပြောတာထောက်ပံ့ပေးတာအခုစလို့မသေးသေးဘူးဘာဖြစ်လို့မသေးသေးတာလဲနာနာပေါ့ကန့်ရှက်မရသေးဘူးလေကန့်ကိုထက်လုပ်ထားတယ်ပြစ်လိုက်တယ်ပြစ်တဲ့ခါမှာအာနေတာပြင်းပြင်းကြတာပဲအာကောင်းတာပြင်းပြင်းမကြဘူးအရှိန်သွားနေတာဒါအရှိန်ပဲဒါဆိုဥစ္စာလို့ဒီကုသိုလ်ကိုတခါတည်းမလုပ်ခဲ့ဘူးကုသိုလ်ထက်ထက်လုပ်ခဲ့ဖို့ပုံရတယ်ဘာဖြစ်လို့မသေးသေးဘူးအဲ့ဒါကြည့်တော့ပြေကုသိုလ်ကဘလောက်ကျေစွတင်မကောင်းလဲလူလည်းဖြစ်စေတယ်အသက်လည်းရှင်နေစေတယ်လူဖြစ်ပေအသက်တို့တာရှိတယ်လေတချို့ဆိုရင်အပေါ်ရှင်လောက်ကံကုသိုလ်ကိုဖြည့်ယုံလေးပဲလောက်ခဲ့တဲ့ပုဂ္ဂိုလ်အပေါ်ရှင်လောက်ကံပါပဲပဋိဌာဖို့နော်အာကုသိုလ်ပြန်ကြည့်မယ်ခုနကခွေးအခွေးမသေးသေးဘူးဘာဖြစ်လို့မသေးသေးတာလဲအာကုသိုလ်ကံကထောက်ပံ့တာလို့အဲ့ဒါကြည့်တော့ဖြစ်အဲ့ဒီခွေးမဖြစ်ခင်ကအဲ့ဒီလူကြီးကအာကုသိုလ်ကိုတခါတည်းမလုပ်ထပ်ထပ်လုပ်ဒါကြောင့်မို့လူနဲ့ခွေးဒါခွေးဆိုတာတိရစ္ဆာန်ပြောတာပေါ့နော်လူအသက်ရှည်တာနဲ့ခွေးအသက်ရှည်တာတူဘူးအသက်ရှည်ခွေးနဲ့အသက်ရှည်တာပဲပါကွာလဲဆိုတော့လူကအသက်ရှည်တာဒီကုသိုလ်ကံကြောင့်ခွေးတွေအသက်ရှည်တာဒီအာကုသိုလ်ကံကြောင့်ခွေးအသက်တူတယ်ဆိုရင်ကုသိုလ်ကံရှိတယ်တို့ကကြိုက်ခံစရာမလိုဘူးနားလဲခြင်းမှာနားလဲမှာအဲ့တိုင်းလူကအသက်ရှည်တယ်ဘယ်သူကသူအသက်ရှည်ကျင်တာပေါ့ဘာဖြစ်လို့လဲကောင်းကင်နဲ့ခံစားခြင်းတွေလို့မကောင်းတာကြုံရင်မရဘူးဆက်ဆက်လုပ်ပြတာလူကမရဘူးမကောင်းတာကြုံရင်သူကဆက်ဆက်လုပ်တာအဲကြောင့်မို့ဥစ္စာကထောက်ပံ့တဲ့ကံရှိသေးတယ်မသေးသေးဘူးဘာဖြစ်လို့အသက်ရှိနေတာဒီကုသိုလ်ကံဒီလိုပဲအိမ်မှာမွေးရတဲ့ခွေးမသေးသေးတာဒီအာကုသိုလ်ကံခွေးပေါ့လုံးဝပြောင်းလဲလို့မရသေးဘူးသူလည်းပြောင်းလဲခြင်းမှာပေါ့အိမ်မှာမွေးရတဲ့ခွေးရှင်မေးကြည့်အောင်အဲ့ခွေးနေလူဖြစ်ခြင်းလားပုံပုံနဲ့ဟောင်းပြလိုက်မယ်ဖြစ်ချင်တာဗောဗျာခင်ဗျားလိုပဲကြုတ်ပါတီတက်ချင်တာဗောခင်ဗျားချွတ်ချစ်တယ်ချစ်တယ်တာပြောတာပါတီသွားနေကြုတ်မခေါ်ဘူးခင်ဗျားလေးချစ်ကြအောင်ဆောင်းနေတာခုရပြောမှာပဲပြောလို့မရလို့ခင်ဗျားတို့ပြောပြောနေတယ်မာလာရှန်ကောဆိုတာလေကြုတ်စားချင်တာဗောပီဇာဆိုတာစားချင်တာဗောဒါတခါမှမကြည့်ဘူးဗျာခုရပြောလို့မရလို့နော်အဲ့ဆိုရင်ခွေးတွေအသက်ရှည်တာပြီးဥပဋ္ဌာန်ကအကုသို့ကံကထောက်ပံ့ထားတယ်လူတွေအသက်ရှိတာဒီဥပဋ္ဌာန်ပဲကကုသိုလ်ကံကထောက်ပံ့တာလို့ဒါကြည့်တော့ဖြစ်ကုသိုလ်ကိုပြန်လုပ်ရမယ်ပြန်လုပ်နေမရဘူးအထက်ထက်လုပ်ရမယ်ဒါကံကိုပြောတာနော်ဒီလေးကိုစုံရင်တခါထပ်ပြီးပြောစရာရှိသေးတယ်အနာခက်တွေကြိုတင်ပြီးတော့မဟုတ်တာလုပ်တဲ့ပုံကိုပဲအဲ့တို့တို့ကတို့လုံနေမှာမသိဘူးဟုတ်ပြီနော်ဒါဆိုရင်ဒီလိုကအသက်ရှည်တာဟုတ်တယ်မသေးသေးဘူးဒါပေမဲ့လေမကြုံရင်တာကြုံနေတာဒီမကြားချင်ဘူးဖြစ်နေမှာဆိုရင်ဒီကိစ္စရပြီးချင်ပြီဖေရဒါပေမဲ့ဘယ်တော့ပြီးမှလဲအားရမလို့ကိုလို့တဲ့ကံပေါ်မှာမူတည်တယ်ပြီးတော့မကောင်းတာလုပ်တဲ့ပုံကိုရဲ့စိတ်ကောင်းရှိလာတဲ့အချိန်ပေါ်မှာလဲမူတည်တယ်ဘယ်တော့ရှိမလို့ဆိုနေမသိဘူးအဲ့ဒါဘာခံကြည့်အောင်နံပါတ်3ဘူပါပြေကားနောက်ဆက်နောက်ဆက်တယ်ဆိုတော့ကောင်းတာမှမဟုတ်တာလူကိုနောက်ဆက်တယ်ဆိုကြတဲ့ကအကုသိုလ်ပဲခွေးကိုလည်းဒီတိုင်းပဲပြောမှာပေါ့ခွေးနောက်ဆက်တယ်ဆိုရင်တွားချိုက်တာပြောတာမဟုတ်ဘူးဟုတ်ပြီနော်လူရင်ကြည့်မယ်သူကအခုအသက်မသေးသေးဘူးလူဖြစ်စေတဲ့ကုသိုလ်ကံကိုဆိုလုပ်ခဲ့တယ်ကုသိုလ်ကကံကိုတခါတည်းမဟုတ်ဘူးအထက်ထက်လုပ်တယ်ဒါကြောင့်အသက်ရှည်နေတယ်အဲ့ဒီပြောမယ်ဆိုရင်အာဟုတုထဲမှာပေါ့နော်ပါဏာတိပါဒကိုရှောင်ခဲ့တယ်အဲ့ဥစ္စာမသိသေးဘူးဒါပေမဲ့လေကုသိုလ်လုပ်တဲ့တာပြောတာချီဥပပိလကမဟုတ်တာတွေကိုလုပ်ခဲ့ပုံရတယ်ကုသိုလ်ဆိုတဲ့စကားနာမှာအာဟုတုပါပုံရတယ်ဒါကြောင့်မို့ကုသိုလ်အာဟုတုပူရိမာပူရိမာကုသလဓမ္မာရှောက်တော့တော့ကုသိုလ်ပဲဒါပေမဲ့လို့တော့အာဟုတို့ဖြစ်နေတာဝေခန္ဓာမျိုးအိုးအများကြီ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 းခက်တာလူကြီးလေအာဟုတို့မှလည်းမသိဘူးပြီးတော့ဘုန်းကြီးလည်းမတားဘူး
တားသင်းတာပေါ့ကန့်ကြည့်အကုသိုလ်ကလူနှောက်ရှက်ပြီကုသိုလ်ကလူဖြစ်စေတာမှန်တယ်ကုသိုလ်ကလူကိုမတိအောင်ထောက်ပံ့ပေးတာမှန်တယ်ကြားတယ်ကြားတယ်မှာနှောက်ရှက်ပြီမကောင်းတာမြင်ရတယ်မကောင်းတာကြားတယ်ပြီးတော့မကောင်းတဲ့အနတ်ကိုကြားတယ်အခုဆိုရင်အနတ်ရတာကျေးဇူးတရားမဖြစ်နေနန္ဒာကိုကျေးဇူးတရားမလီတော်သေးတဲ့ငါယောဂမဖြစ်သေးဘူးဟုတ်ပြီနော်ပြီးတော့မကောင်းတာကိုစားရတယ်မကောင်းတဲ့အတွေ့အကြုံရတယ်ယောဂဖြစ်တယ်ဆိုပါဆိုဘာဖြစ်လို့ယောဂဖြစ်တာလဲအတိတ်ကကံနေတဲ့ဆိုင်တယ်ပိစုတ်ပတ်မှာညံနေတဲ့ဆိုင်တယ်မစားတင်တာစားတာမသွားတင်တာသွားတာလေယောဂဖြစ်ခြင်းကြောင့်ပဲအဲ့ဒါဘာဖြစ်လဲနှောက်ရှက်တယ်ကုသိုလ်ကံကိုနှောက်ရှက်တာဒီအကုသိုလ်ပဲအကုသိုလ်ကံနှောက်ရှက်တာကုသိုလ်ပဲဒါဆိုရင်ခွေးတယ်ကြည့်လားတကယ်ဆိုရင်ခွေးနဲ့ညီမျှတဲ့အကုသိုလ်ကျိုးရမယ်ဆိုရင်ပေါ့နော်ညောင်ကြားမှာရှိတဲ့ရိုးစုပ်ပဲစားမှာပေါ့ဘာဖြစ်လို့ခွဲကောင်းတယ်ထက်ပြီးရိုးမကျွေးနဲ့ကောင်းတာကျွေးရတာလေကုသိုလ်ကံကအကုသိုလ်တားလိုက်တာနှောက်ရှက်လိုက်တာဒါကြောင့်မင်းကိုကုသိုလ်ပဲပေးခန္ဓာကတော့အကုသိုလ်ခန္ဓာဒါပေမဲ့ကြုံရတာဒီကုသိုလ်အကျိုးဒါနှောက်ရှက်ခန္ဓာပဲဒါဆိုစလို့ကုကောင်းတယ်တွေးကြုံတော့မဟုတ်ဘူးဗျအဲ့ဒါခြေတော်ဥစဉ်လို့ကုသိုလ်လုပ်တယ်ကုသိုလ်ထက်ထက်လုပ်တယ်လုပ်တိုင်းလုပ်တိုင်းအကုသိုလ်ပါတယ်။ဒီနော်။လောက်တန်းလောက်တန်းအကုသိုလ်ပါလို့အမှတ်သေးဘူးလား။လူတွေကြောက်နေကြောက်ပါဘူး။တကယ်ဘလို့လူတွေမှမသိဘူး။သန္ဓရာဆိုတော့သူတို့ဘာများအောင်မင်းလည်းမသိ။သန္ဓရာဆိုတော့ဘဝပြောတာ။လူဖြစ်တာပဲဖြစ်ဖြစ်၊နတ်ဖြစ်တာပဲဖြစ်ဖြစ်၊ဒရိစံဖြစ်တာပဲဖြစ်ဖြစ်ဘဝဖြစ်တဲ့ဖြစ်တိုင်းလဲနေမှုသန္ဓရာခေါ်တယ်။ဟောတာတစ်ခုလာမယ်။လေးဥပပါတကသူကတော့အပြစ်တတပိစသေစီတာပေါ့ဒါဆိုလူတယောက်ကအသက်နေနေကြည့်ရင်85မပြည့်ခင်မှာ60မှာသေသွားတာတို့50မှာသေတာတို့40မှာသေတာတို့အခြားကြောင့်မဟုတ်ကံကိုရက်ပစ်တာပဲကိုယ်သူကံကိုရက်လိုက်ရင်လူဟာဒီမှာပဲအဲ့တော့အတိတ်ကပါတဲ့ကုသိုလ်တွေရှင်းတဲ့နေအောင်ပိစုတ်မှာကုသိုလ်လုပ်ပြရတယ်။လူတွေကနေတော်တော်ပေါ်တာဟုတော်တော်ပေါ်တာဟုဖျားကနေပြီးတော့ပုံနာတရားကိုခေါ်လိုက်တယ်။မင်းမကြခင်ဒီမှာဒီပြင်းမြောက်ဖြစ်မှာ။အဲ့ဒါမြောက်ဖြစ်ရင်စဖို့ဆိုတော့ဥယင်တဲတာဥယင်တဲတာအသက်ရှေ့ထွက်လာတယ်။တကယ်တရားမှန်ပေါ့။ဖြစ်မလဲမတရားအောင်တားပစ်တာကုသိုလ်လေတဲ့လိုပဲမှာအကုသိုလ်လေ။ဒါကြောင့်ကုသိုလ်ဆက်လို့ရင်သင်သင်တဲ့ချိန်မှပဲသင်မှာမသင်သင်တဲ့ချိန်မှမသင်ဘူး။အဲဒါဆို85လောက်တော့နေရမှာပေါ့။ဥစ္စာတို့သူများတော့မသိဘူးဥစ္စာတို့နေချင်းမှုပြ။မတူဘူး။အာကုသိုလ်များတဲ့ကာလမှာအသက်ရှည်ခြင်းဟာကောင်းတဲ့အကျိုးပေးဖို့မဟုတ်ဘူး။အခုလိုမျိုးဆိုရင်မလို့အိုးအာကုသိုလ်များလိုက်တာမြင်တဲ့အာကုသိုလ်ကြားတဲ့အာကုသိုလ်ထိုင်မမွေးကြည့်ကြည့်ဒီဝိမာမွေးကြည့်ကြည့်အလောင်းနဲ့တန်းစီနေတာတခါမှမချဘူးဒါဖြစ်တဲ့ကိစ္စမဟုတ်ဘူးလေဒါကြားနေရတာဒီကုသိုလ်မဟုတ်ဘူးဘယ်နဲ့ပြတိုင်ရညံပေါ်ပေါ်ကိုဖျားလောက်မှမဟုတ်တာမရဘူးဒါကြောင့်ဟမ်းမဆောင်ပါနဲ့ဥစ္စာလည်းဟမ်းမဆောင်ပါဘူးရှော့မလေးဒါရဲ့တိုင်ရကညံပေါ်ယူနေတာအာကုသိုလ်အာကုသိုလ်ပေါ့ဒါကြောင့်မကြည့်အာကုသိုလ်ကအာကောင်းရင်တဲ့အဖြစ်ဆိုတော့လူတယောက်ကိုရှင်းတမ်းခွင့်မပေးတော့သိခိုင်းလိုက်တာဒီတိုင်းပဲပရိသတ်တကောင်ကုသိုလ်ကံအကောင်းရင်ဒီပဲဒီခန္ဓာနဲ့ကြာကြာနေခွင့်မရှိဘူးတူတူပဲလေဦးဇင်းတို့လူခန္ဓာနဲ့ကြာကြာနေခွင့်မရတာဒီကောင်းတာကိုလုပ်ခွင့်မရဘူးဒီတိုင်းပဲတရိသတ်တကောင်ခွေးဘဝနဲ့ကြာကြာမနေရခြင်းဒီမကောင်းတာလုပ်ဖို့သူတို့အသက်ရှင်နေသမျှမကောင်းတာလုပ်နေမှာပဲကြက်ကိုကြည့်ပေါ့မတည်မခြင်းအစာကိုရှာစားတယ်ဒါပေမဲ့ကြက်တလို့ကျူရီကျွေးတာပဲစားတာမဟုတ်ဘူးရှာစားတယ်ရစ်လိုက်တောက်နဲ့လှုပ်လိုက်တခါတောက်နဲ့စားတိုင်းကိုယ်တွေကပါတယ်လေသူတို့အသက်ရှည်ခြင်းဟာအကုသို့ဝါခြင်းပဲဒါဆိုသူတို့သိရင်အပြစ်မလဲကုသို့တိုးသွားတာပဲဟုတ်ပြီနော်ဒါကြောင့်မို့နံပါတ်၁လူတယောက်ကမွေးလာတယ်နံပါတ်၂အသက်ရှင်လာတယ်နံပါတ်၃ဦးဇေလို့ဂျိုးချာဂျိုးချာမကောင်းတာကိုကြုံရတယ်မကောင်းတာအချင်းဘာဖြစ်မလဲသိမယ်ဥပက္ခရကဟုတ်ပြီနော်တော်ဦးဇင်းတို့ရှင်းပြစရာရှိသေးတယ်။များသောအားဖြင့်ဦးဇင်းရှင်းပြတာကတော့အစာတသန့်
အစားတသားကလေအောက်ဆရာကောင်းတယ်လူဖြစ်တဲ့အခါမှာပြီးဆုံးတဲ့လူတစ်ယောက်ဖြစ်တယ်ကိုသူကထောက်ပံ့တာဘလို့အကောင်းတယ်လဲဆိုရင်ဘင်းသားနောက်ဆုံးဘင်းတိဖြစ်စေတယ်ဒါပေမဲ့ဗျာဒါပေမဲ့ဗျာသူ့ရဲ့ကံသေသွားတာဥပကရကကံသေးလို့မရဘူးလူသေးလို့ရတယ်ရှင်ပြရဲ့ကံသေးတာရှိလားလို့ရှိတယ်နားထောင်ကြည့်နော်ပြပါမလားပြီးတော့မိတယ်ခုနှစ်နာရီ10မိနစ်ပဲရှိသေးတယ်ဇာတသားဆိုတဲ့ပုံကိုတည်းရလောက်ကတည်းကလူပြည့်မှုပွားလာတယ်ကုသကံကဖြစ်စေလိုက်တာတာမန်ကုသကံမဟုတ်ဘူးထောက်ပံ့တာလေချမ်းသာလိုက်တာချမ်းသာလိုက်တာချမ်းသာတာဘလို့ဒီချမ်းသာလဲဆိုရင်ဘယင်သားတော့အဲ့ဒီခေအဲ့ဒီချိန်မှာဘယင်ဆိုတဲ့ပုံကတော့လောက်တိုင်းဖြစ်တာလေအဲ့တော့သူကံကောင်းတယ်ပြောမလားမသိဘူးသူ့ရဲ့ဖေကဘိန်ဘီတာတာပိမတာရမဟုတ်နော်ဘိန်ဘီတာတာရွှေရဲ့အနှစ်လို့ဝါဝင်းတဲ့ခန္ဓာကိုယ်လေးကိုပိုင်ဆိုင်ထားလို့သူ့ရဲ့ကိုကြည့်လိုက်ရင်ရွှေတုံးကြီးသလိုပဲဝီးပြောင်းပြီးတော့တိတ်နှစ်သက်စရာကောင်းတာပေါ့နော်ဒါကြောင့်ဘိန်ဘီတာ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 ဆိုအနှစ်တာတာကိုပြောတာဘိန်ဘီတာတာရဲ့စိတ်ကလေတော်တော်လေးကောင်းတဲ့လူပဲဗျာဖះနဲ့ဆိုရင်အသက်ကတိတ်မကွာဘူးလေတနည်းနည်းနဲ့ပဲကွာမှာပေါ့နော်သီရတာမင်သာတုတ်ထွက်ဖို့အတွက်သူမဟုတ်ဘုရားတော်ခေါ်မှာပေါ့နော်ဘုရားကရာကိုသွားဖို့အတွက်သူတို့မျိုးဖြတ်သွားတာအဲဘုရားကရာဖြတ်ဖို့သွားဖို့လေလို့သိမှာပေါ့နော်သူတို့မျိုးဖြတ်သွားတဲ့ခါမှာဗိမိတာရဘင်ကတိရတမင်းသားစီကနေပြီးတော့ဂရီတောင်းဖို့တယ်ဖျားဖြစ်ရင်ပရမဆုံးကြွမဲ့မျိုးဟာရာဇီလိုပဲဖြစ်ပါစေတဲ့ဒီဂရီတော့ပြေးခဲ့ပါတဲ့ကောင်းလိုက်တာဒီလိုလေးဖျားဆိုတာမတွေ့သေးခင်မှာတောင်းမှာဖះကိုဖူးတော့တရားနာကျင်တာအော့စရာပဲအခုဖះတရားရှိနေတာတော့မှဘယ်လိုပြောမှာဒီလူတွေတော့မိုက်တာဒီလူဒီလူတွေပဲရှိမှာကိုလည်းပါမှာပေါ့နော်ဖះတရားတန်ခါယတနာသုံးပါမမြဲရင်ကိုလည်းပါတာပဲအဲကြောင့်မို့လက်တီဆရာတို့ပြောတာတိတ်မှန်တာပဲခွင်းရှိတာတော့မှမလိုက်တဲ့ပုံကိုရဒီထက်မိုက်တာမရှိဘူးနောက်တက်ခွင်းဆိုမရှိဘူး chance never comes twice ခွင်းရနှကမလာဘူးအဲ့ဒါကြောင့်သူမရမကတောင်းတယ်ပေးပါဒီကလေးဟုတ်လဲပေးတယ်ဗျာပေးတယ်ဗျာဘုရားဖြင့်ပရမဆုံးကြွားမယ်ပြီပါဒီမျိုးဖြစ်မှာအဲ့ဒါကိုတချို့တွေးအောင်မှာဘုရားဖြင့်ပြတာနဲ့ဗာရင်ဒီမှာဘာတော့ဆိုတာကြဘလို့လို့မှာကိုဗာရင်ဒီကတော့လေပေးနေဗျာမိကတာဝန်တော့မှာဝါသွားဆိုတာဗာရင်ဒီမျိုးမှာဝါသွားဆိုတာမဟုတ်ဘူးနားလည်မလွဲစင်နဲ့ဟိုဝါဆိုတော့မှာဆိုတော့လေအဲ့ဒါနဲ့ဝါတွင်းကာလမိကတာဝန်တော့မှာပင်စားဝဲကြီးငါဦးရဲ့ပြီးတော့ရတသတိသားပါဝင်ပြေတာ55ရောက်ပြီ။ပေါ့တော့တန်ကပါ60ပေါ့နော်။ပြီးတော့ဝါကြွတဲ့ကံမှာဖရာကနေပြီးတော့ဘုရုလာတော့ပြန်သွားတယ်။သူတရားကျင့်ခဲ့တဲ့နေရာပြန်သွားတယ်။ဘယ်လိုရှိလဲဆိုရင်ကတ္တမညီတော်ရှင်းတဲ့ထောင်။အဲ့ဒီကတ္တမညီတော်ရှင်းတဲ့ထောင်ကိုကိုးဝယ်တာကမကရတိုင်းကကိုးဝယ်တာ။မကရတိုင်းကကိုးဝယ်တဲ့ပုံကိုယ်တွေကိုချုပ်ထားလိုက်တာဗျာ။ပြီးတော့လက်စကြိုးဝင်တယ်။အဲ့ဒီချိန်ကလေးကဗိမိတာရတောတာပန်ဖြစ်တာ။အဲ့ဒါကိုသိစီကျင်တာကံသိတယ်ဆိုတော့ဒါကိုအဲ့ဒါနဲ့သောတာပန်ဖြစ်ဒါပေမဲ့ဗျာသာလေးရတာကံကောင်းတာလားကံမကောင်းတာလားမသိအတိတ်ကကံလဲပါတာပေါ့နော်သာကတကယ်လူကောင်းတရားပဲဖြစ်စေကဗုဒ္ဓဖြစ်မဲ့လူဘလောက်ပဲဖြစ်မဲ့လူဖြစ်ဖြစ်အာဒေဝနာဘာလာပါရမီမပြည့်ခင်မှာမကောင်းတဲ့ပုဂ္ဂိုလ်နဲ့သွားတွေ့ခြင်းအားလည်းပဲကံဆိုခြင်းရဲ့အကြောင်းတစ်ခုပဲကလောင်းလည်းဒီလိုမျိုးကြုံခဲ့ဘူးတာပဲလေအဲ့ဒါနဲ့မိမိသားရမှာအဇာတတတုမမွေးခင်ကတည်းကအဖေရဲ့ရန်သူဖြစ်မဲ့ဆိုတဲ့နမိတ်နဲ့မွေးဖွားခဲ့တာလူဖြစ်လာတယ်ကုသကံကြောင့်ကုသကံထောက်ပံ့ပေးထားတာဖြစ်တယ်မသေးသေးပဲနဲ့နိုင်စည်းစိမ်ကိုအကြာကြီးခံစားခွင့်ရသွားတယ်ရှင်ပြောဆိုပြန်နောက်ဆုံးဒေဝရတ်နဲ့သွားတွေ့တယ်ဒေဝရတ်ကဖခင်ပြန်ညင်တာဟုတ်ဝင်လာတော့အကောင်းကတော့ကဲတယ်ဗျဥစဉ်လို့စိတ်ကောင်းရှိတယ်ဆိုတာကဟန်ဆောင်တယ်လို့ပဲဗျအကျင့်လောက်ထားရတယ်အကျင့်ဆိုတာနောက်ထပ်လာနေအာစိတ်နဲ့ကကျင့်လောက်ထားရတယ်မကောင်းတဲ့ကျင့်ကိုကျင့်တာပုံကိုကျင့်တဲ့ကျင့်နေတဲ့ပုံကိုတရားကောင်းတဲ့စိတ်ကိုဘလောက်ထားထားကြားကြမခံဘူးဗျဒီဝရဆိုတဲ့ပုံကကောင်းတဲ့စိတ်ကိုထားလို့တောင်းတာထက်ရောက်လာတာပဲအပိန်ညင်အောင်ရသေးတယ်တရားပြန်ညင်လို့ဝင်လာတာမဟုတ်ဘူးမနာကိုချကျင်လို့ဝင်လာတာပဲညင်ရတယ်ဒါပေမဲ့နံပါတ်1အမျိုးဆိုတဲ့အတွေ့
တတိထားကြဒီဝရနဲ့ဖះကအမျိုးတူလေပါကီတွေအမျိုးတူမကဘူးသူရဲ့ညီမကိုပါပေးထားတာတတိထားကြတတိထားကြအမျိုးဆိုတဲ့စကားနာမှာအမှားမပါစေနဲ့ဖះနဲ့ဒီဝရလည်းအမျိုးတော်တာပါရှိမှာတော့ဒါပေမဲ့အမျိုးတော်မှုဆိုတဲ့စကားထက်ကောင်းတာကျင့်မှုဟာပိုပြီးရေးကြည့်တယ်။သာရိပုတ္တရာမောက်ပလန်ဆိုတဲ့ပုဂ္ဂိုလ်နှစ်ယောက်အန္တရာယ်ရောက်လာတယ်။လူတွေအတွေ့အထဲမှာအခုမှရောက်လာတာပေါ့။ဒီလိုမျိုးဖြစ်ဖို့အတွက်တိအသိဉာဏ်နဲ့ကပါတသိပါလိဖြစ်ကြတာဘယ်သူမှမမြင်။ဖះဆိုတဲ့ပုဂ္ဂိုလ်ကအမျိုးကိုဦးစားပေးတာမဟုတ်ဘူး။ကျင့်ခဲ့တဲ့အကျင့်ဦးစားပေးတာတတိထားကြပါ။လူတွေကအမျိုးအမျိုးဆိုတဲ့စကားရဲ့နောက်မှာကပ်ပါသွားတာ။ဘလောက်ကြာကြာဒီမျိုးနေနိုင်မှာလဲ။အသက်100လားအသက်1000လားစူတောင်းလေးတေးပြီးရင်ဘာမျိုးဖြစ်အောင်မှာလဲခွေးပြင်ခွေးမျိုးပေါ့တိရိစ္ဆာန်ပြင်တိရိစ္ဆာန်မျိုးပေါ့တော်တော်ခဲတာဝိုးအဲ့ဒီအမျိုးဆိုတဲ့စကားကဒီဝရက်ကိုပြောင်းလဲသွားစေတာပဲဒီဝရက်ဆိုတဲ့ပုဂ္ဂိုလ်ကလေအပင်ကြီးရာတော့တော့အကောင်ပါရိပုတ္တရာနဲ့မောဂလန်ကိုလက်ဝဲလက်ရပြလိုက်တဲ့အချိန်ထိဘာမှမဖြစ်သေးဘူးဒါမင်းဘုရားဆိုတဲ့ပုဂ္ဂိုလ်ကခါနာလေးရှိတယ်နာမပေါ့လဝိဓမဘွားတော်ကနိုင်မယ်ဆိုတာတိတိကျကျနဲ့နောက်ထပ်ရှင်သန်ခွင့်မရအောင်လည်းခါချိုးပြခဲ့တာသူလည်းရုံးမခဲ့ဘူးလေအခုသူစိတ်ကိုမွေးတဲ့ပုဂ္ဂိုလ်တိုင်းဟာဘာအလောင်းတော်ဖြစ်နေဖြစ်နေအခုသူရဲ့ကြိုးကိုခံတာပဲရှင်မောင်းလန်နဲ့ဒီတိုင်းပဲလေအိုးအခုသူမွေးတယ်ဘူးအခုသူမွေးလိုက်တာနဲ့ဂျာထဲမှာပြဿနာရှာမှာဒီဝရက်လေသူရဲ့စိတ်ထဲမှာငါဟာဖះနဲ့အမျိုးလဲတော်တယ်မျိုးတော်ရမကဘူးရောက်ဖားလဲတော်တယ်တကယ်ဆိုငါ့ကိုခွင့်ရင်ပေးတင်တာပေါ့အမလေးအမျိုးတတိထားကြအမျိုးကိုချစ်တဲ့စိတ်သူ့ကိုနေရာမပေးလို့တဲ့ဘုရားကိုစင်ပြန်လောက်တာသူစဉ်းစားတယ်ဘုရားကဘာဖြစ်လို့ပုံကြည့်တာလဲဩပုံကြည့်မှာပေါ့ဘင်ကိုးခွက်တာကိုငါ့ကိုလည်းဘင်ကိုးခွက်ရင်ငါလည်းပုံကြည့်မှာပေါ့ကုသိုလ်ကံဆိုတာကလေအတိတ်ကကံပါလာဒီဘဝမှာချမ်းသာတာပဲမြင်မာတာပဲဒီဘုံမှာလုံးလုံးနဲ့ကုသိုလ်ကံကချက်ချင်းအကျိုးမပေးနိုင်ဘူးဆိုတာကိုပေးတဲ့ကံရောက်ရင်ပြေးပါလိမ့်မယ်အဲ့ဒါနဲ့လေသူဘုသူရှာလဲဆိုတော့မနှုတ်မနှံလေးအသိဉာဏ်လည်းမကြွယ်သေးဘူးဒါပေမဲ့ဘင်းသားဖြစ်နေတယ်ဘင်းသားဆိုတာဘင်းဖြစ်မှာပေါ့အဲ့ဒါနဲ့လေအပင်ရှင်အဲ့တော့အပင်ရှင်ရှိသေးတယ်ပဲအဲ့လူကြီးကအပင်ရှင်နဲ့သွားပြီးတော့ဇာတတဖြာရောင်းတာပေါ့လေဖြာပါမို့ခေါင်းအောင်ပါတခါရောင်းလိုက်ပြီးတော့ဟာဟိုလိုအောင်ကြောက်အခုခဲ့လို့ပဲဝိရိယများကြီးနေဖြောင်ရောင်းမှန်းပြီးကောင်းရောင်းမှန်းမသိအခေါင်းထဲမှာအေးရမဲ့လူတွေတော်တော်ခက်တဲ့လူတွေကိုအချင်းကိုပဲကြည်ပါအခုခဲ့လူတွေဒီဝရဘယ်မှီမလဲဗျဦးစင်းသားအစတသက်ဆိုနေဒီဝရရုံကြည်မှာပဲတမန်မဟုတ်ဘူးလေဗျာတမန်ဘွေရတာမဟုတ်ဘူးအခုအဲ့ဒီခက်ကလေဘာစားမှသိမ်းနေဘူးပရိယာကလွယ်ဘာမှမသိဘူးဘာမာစတာလည်းမရှိဘူးဦးစင်းလို့လေโอเคพูดเลยเปียวไปได้เลยจั่วกินโลบาตะเกเรอบาหอบปองเป็นเนี่ยเนี่ยตะกะหลู่ได้ไปซิเนี่ยจั่วนี่ล่ะ80ตังค์กองดีเลยถ้าอะกูมาซินซ่าล่ะบาอิงก็ไม่ซินซ่ามากูแชร์มาเลยไม่ได้กูเลยบาบ่วยมาไม่อยากกูเปียวแรกก็อะเป็นญาติก็ลุลิ่นเปียวอึนเนี่ยโอ้นุเปียวไล่ตาดําแม้อะซาตะตักก็เลยตุเปก็พยานเนี่ยนี้สัตว์เด้สุดอดีวระสุดะปกกูตุ้ยเล่ตุ้ยพูดเลยจาเล่จาพูดအခုသူရဲ့အိတ်ခမ်းတဲ့ကိုရောက်လာတဲ့မင်းသားလေးပေါ့။ကြောက်သွားတာနန်းတွင်းကိုဖြတ်ပြီးရောက်လာဖို့ဆိုတော့မဖြစ်နိုင်ဘူး။သူအိတ်တဲ့ခမ်းတဲ့ကိုရောက်လာတော့လန့်ပြီးတော့လေ။တာမလည်းမဟုတ်ဘူးလို့ပြောတယ်။ခဏဝမွေပတ်ထားတာ။ဒါကြောင့်အိန္ဒိယကကားကြီးရိုက်ရင်လေမွေလေးနဲ့ပတ်ပြီးတော့မွေကားကြီးတခုမှပေါ့နော်။ကြောက်တာပေါ့။ဘာလောက်တာလဲ။ဘာဝင်လောက်တာလဲ။မကြောက်ပါနဲ့မင်းသားရဲ့ငါကဒီဝရက်ပါ။ဒီဝရက်ဖုံးကြီးလေ။လူဖြစ်လူဖြစ်နေတာတော့အဲ့မှာဘုန်းကြီးပုံပြရတော့ very impressive ထင်ကြီးသွားတာပဲလူတွေကအထင်ကြီးတာကိုလိုက်တယ်အကျင့်ကောင်းတာကိုမလိုက်ဘူးအဲ့ဒါအမှားတစ်ခုပဲသံတရာကိုတွေးရင်အကျင့်ကောင်းတာလိုက်ပါ Facebook ပန်တွေးရင်အထင်ကြီးစရာလိုက်ပါဘေးရင်ဟောတာတွေရေရချီတာတွေနှလုံးသွင်းလုံးပြတာတွေလိုက်ပါဒီဘဝချမ်းသာခြင်းဒါမှမဟုတ်သံတရာမှာချမ်းသာခြင်းတော့မလိုက်ပါနဲ့သုတ်သေးပန်တော့ကောင်းကောင်းကျင့်တဲ့လူနောက်လိုက်ပါ။ဥစုပ္ပိပန်တော့ဖြောင်ဖြောင်ကျင့်တဲ့လူနောက်လိုက်ပါ။ညာယပ္ပိပန်တော့နိဗ္ဗာန်ကိုရောက်ချင်တဲ့ဆန္ဒနဲ့
ကိလေသာကင်းအောင်ကျင့်တဲ့သူနောက်လိုက်ပါ။တာမေးစေပိပံတော့လောကမှာပူဇော်ခံထိုက်တဲ့တဦးတဲသောပုဂ္ဂိုလ်ဖြစ်အောင်ကျင့်ကြံကြုတ်ကိုအားထုတ်တဲ့ပုဂ္ဂိုလ်နောက်ကိုလိုက်ပါ။ဒါပဲ။အဲဒါမို့ဘွဲ့မကြည့်ပါနဲ့။ဘွဲ့ဆိုကို့မှလည်းရှိတာပဲ။ဘွဲ့မှရှိတဲ့ဘွဲ့ဘာမှလို့စားလို့မရဘူး။ဘွဲ့အလိုလိုကိုပေးထားလိုက်တာအရင်ကတော့မသိဘူး။သူတို့ပေးတာပဲ။တနေ့တနေ့ပေးတယ်နဲ့တော့မှမဟုတ်ပါနဲ့။သူတို့နိုင်ငံမှာလို့စားဖို့မှမဟုတ်တာ။ကတော့ခဲ့တယ်အခုဒီဝရကိုထင်ကြီးသွားတာဒီဝရချက်ချက်မလုပ်ဘူးတားလဲတယ်သူ့ကိုပုံမိယုံတဲ့အချိန်ကြီးသူစောင့်လာအိုးထင်ကြီးလိုက်တာအဲဇတတမင်းသားနေတာနေတာချက်မဦး900စောင့်900ပေါ့ဗျာဒီဝရစီပို့တာပြီးတော့အနာကပ်ပြီးတော့အော်ဒါခံတာပေါ့ဗျာရှင်ပြားဒီတော့ဆုံးမပါနော်ဒီတော့ငယ်ရွယ်တဲ့ပုံကိုဆိုတော့မှန်မသိဘူးရှင်ပြားလို့ပုံကိုမျိုးဆုံးမရတော့မှန်ပါပဲလုံးဝယုံကြည်တဲ့ထိဆက်ဆောင်လိုက်တာလာပြီအကုသိုလ်ကနောက်ဖြစ်တော့မှာအကုသိုလ်ကတတ်တော့မှာသူအဲ့ဒါနဲ့မင်းသားခစ်ကမကောင်းဘူးနော်အသက်တိုတဲ့ကာလရောက်နေတာဘယင်ဆိုတဲ့ပုံကိုတရားကနိုင်ငံမှာအချစ်ကျတဲ့ဥစ္စာကိုခံစားခွင့်ရှိတာနော်မင်းသားရဲ့ဖြူကြည့်လိုက်အောင်အသက်ကြီးတာမဟုတ်ဘူးအဖေသေးမှတာအနာရမယ်ဆိုရင်တော့မင်းသားစဉ်းစားစဉ်းစားတော့ပိုရွတ်တွားနေတဲ့ခန္ဓာနဲ့စိတ်စဉ်ခံစားမလားနူးပြိုတဲ့ကာလမှာအနာယူမလားအနာကိုမဲ့အောင်ပြောပေးတယ်ဆရာနဲ့တွားတွေ့တာ哦ကန်တာပဲမှာအဲ့ဒါကျွန်တော်ဘာလို့မှလဲဘာမှလုပ်စရာမလိုနင့်ဖေးတာဖမ်းတာပရမလောက်ချန်ခဲ့တာလောက်ချန်လိုက်မလီဖုံးပြီးဖြေပြီးတော့လမ်းစရာပဲမပြောဘူးမထင်နဲ့တော့ဒီလိုပြောခဲ့တယ်။အဲကြောင့်ပေါမဓာတ်ကပ်သွားတာဖိ့ကိုတတ်ဖို့ခွင့်တံမပြောရလားခန္ဓာကပြောတာမဟုတ်ဘူးအသိဉာဏ်ပဲမှုကပြောတာမောဟပဲအဲလိုဆိုခန္ဓာမကြည့်ပါနဲ့ရုပ်ပုံမကြည့်ပါနဲ့ရုပ်ပုံကသင်ရစရာမရှိဘူးလေအပင်ရင်ရပြီးတော့ပြန်လာတဲ့ပုံကိုတရားဖျောက်ယုံကြည်တော့ဂရုတုံသင်္ကဝဒပုံကိုတရားကဖျောက်ကိုတတ်ဖို့ပြောဆိုဖြစ်နိုင်ပါမလားဖြစ်နိုင်လို့ခက်နေတာသူ့ကိုယ်နဲ့တတ်တာလေဖျောက်စနေကြည့်ပေါ့သင်ရဝေဒာမျိုးလောက်ကြတာမဆိုင်ဘူးအကုသို့အကုသို့ပဲကုသို့အကုသို့ပဲဥစ္စံတော့သင်ရမှာကကုသို့အကုသို့သင်ရမယ်နားလည်းမှာကုသို့အကုသို့နားလည်းမယ်ရုပ်ုံကြည့်ပါနဲ့ရုပ်မှာအကုသို့ရုပ်မပေါ်ဘူးတချို့ရုပ်လာမယ်စိတ်ရုပ်မှာရှိဘယ်လိုလုပ်မလဲတချို့ကရာထူးရှိပဲမယ်စိတ်ရုပ်မှာရှိဘယ်လိုလုပ်မလဲမဆိုင်ဘူးအကုသို့အကုသို့ပဲအခုဗျာအဖေကိုတတ်ခိုင်းတာပေါမဓာတ်ချီတော့ဒါပေမဲ့ဘင်းသားကိုကပ်လို့ပြောတာမှမဟုတ်တာအိပ်ဖန်ဆောင်လို့ရှိတယ်တက်တော်ဆောင်လို့ရှိတော့ပင်သားပြေပါပြေကော့ဖန်းတာမိရောပါလာလို့လာနေအဖေသက်မလို့ဘာဖြစ်ချင်လို့တော့ပင်ဖြစ်ချင်လို့တဲ့အဲ့ဒါနဲ့လေဖမ်းပြီးတော့ပင်စီပို့တာပင်ပြီးတာရသာတော့တပံမဖြစ်ရင်စတတသေးပြီပင်ဆိုတဲ့ပုဂ္ဂိုလ်ကလေသူ့အနိုင်ယူမဲ့ပုဂ္ဂိုလ်လည်းသူမလို့ချင်ဘူးအောင်မြင်တယ်ဆိုတဲ့အတန်လည်းမကြားချင်ဘူးသူ့သာအောင်မြင်သူဖြစ်ချင်တာဒါမှန်တာပဲအဲ့ဒီအပြင်အိတ်တန်မရှိရရှိတယ်သူပဲအမေမိမိသားလားတောတာပန်နေဗျာတော်တော့ဘာဖြစ်လို့အဖေကိုတတ်ချင်တာလဲဘယ်ရင်ဖြစ်ချင်လို့အဲ့ဒါနဲ့အမတ်တွေမပြီးနဲ့အမတ်တို့ပါလို့တင်တယ်အမတ်တချို့ပြောတယ်ဒေတန်ပေးတင်တယ်ဒါနိုင်ငံတော်ပုံကံမှုပဲဒေတန်ပေးတင်တယ်ဟုတ်ပြီနောက်ထပ်အမတ်တွေပါလို့တင်တယ်နေရာတိုင်းမှာဖားတယ်လို့ရှိတယ်အာမစိတ်ထဲမှာဖြစ်နေတယ်အဲ့ဒါဆိုတော့မောဟအာရိကနောတ္တပါဩဒိစ္စအမှန်မှန်မသိတဲ့ပုံကိုတရားအရှက်ချက်မရှိဘူးလှုပ်ချင်တာလှုပ်တာဘာမှမဆန်ဘူးတချို့ကမြောက်တာဘိနကပ်ပြီးတော့တားတော့မတတ်သိမ့်ပါဘူးအဲ့ဒါမတတ်သိမ့်ပါဘူးဆိုတဲ့လူတွေကိုရထုတိုးပေးတယ်စဉ်းစားစရာပဲတတ်သိမ့်ပါတယ်ဆိုတဲ့လူကိုရထုဖြုတ်ပေးတယ်သာမန်ပုံကိုအတွေးနဲ့တွေးလို့မရဘူးအရိယအတွေးနဲ့တွေးမှာဘာဖြစ်လို့ဆိုတော့သတင်းတယ်လို့တွေးပြီးတော့ဒီလိုထားပြီးဘင်းပြောက်လိုက်ကြည့်ဘင်းကိုတတ်နေအောင်ပါပဲတတ်ဖို့အတွက်ကြိုးစားနေအောင်ပါပဲအမြဲတမ်းအကုသို့တိုးနေတယ်အကုသို့တိုးတာဒီကုသမဟုတ်ဘူးအကုသို့ဖြစ်ရင်ကြည့်အောင်စတိုက်မကောင်းတဲ့ပုံရောက်မှာဟုတ်အဲ့ဒါကြောင့်အကုသို့လုပ်ချင်တယ်လို့အကုန်ဖယ်ပြစ်တာရထူးတိုးပေးတာကသားကိုမတတ်ပါဘူးဆိုတော့သူတိုးပေးလိုက်တယ်ပြီးမှသားကိုအာနာအတာအဲ့ဒါမှသားကိုမတတ်မှာပေါ့မိမိသားတော်တော်တုံးတာပဲ
မှန်တာပေါ့လောကနဲ့ချင်းတုံးတာပေါ့ဓမ္မနဲ့ချင်းတာထွန်းတာအကုသိုလ်ဖြစ်မခံဘူးအရိယာတွေဟာလေဝိရိယတုံးမှမြဲပါတယ်တမဝါစာတဲ့နောက်နေ့ပတ်သက်ပြီးမပြောသင့်တာပြောကိုမပြောဘူးပြောသင့်တာပဲပြောတယ်တမကမ္မန္တကာယကံနဲ့ပတ်သက်ပြီးပါဏာတိပါဒအာဒိနာနာနာကာမိတုံးဆာဆာလောက်ကိုမလောက်ဘူးတဲ့ပြီးတော့တမအာဇီဝနေရာလေးတစ်ခုရဖို့အတွက်ဘဝလေးတစ်ခုရှင်သန်ဖို့အတွက်မဟုတ်တာလောက်ကိုမလောက်ဘူးတဲ့ဝိရိယတုံးမှမြဲတာအရိယာဒါကြောင့်မို့အေးစေးပဲဖယ်ပြလိုက်တာမတတ်ပဲနဲ့ဘင်းဖြစ်တာပေါ့အဲ့ဒီအချိန်ဒီအကုသို့မလိုသေးဘူးဒါပေမဲ့စကြည့်အောင်အကုသို့ဖြစ်တာကြောက်စရာအကုသို့ကံမပြီးကုသို့ကံမပြီးအတိတ်ကလောက်ခန့်ရင်ဒီဘဝမှာအကျိုးပေးတယ်လို့ဒီဘဝမှာလောက်ခန့်ရင်နောက်ဘဝအတွက်ကြိုတင်ပြင်ဆင်တာကြည့်အောင်ဒီဖြစ်တာကိုဖယ်မယ်ဒါအတိတ်ကံဥစ္စာဖယ်လိုက်အစဒတတ်ဒီလူဖြစ်တဲ့ခဲ့တဲ့အတိတ်ကကုသိုလ်ကံကြောင့်ဘယ်ရင်ဒီဖြစ်တဲ့အတိတ်ကကုသိုလ်ကံဖောက်ပန်လို့မသေးသေးပဲနဲ့ဘယ်ရင်ဖြစ်တယ်ဥပပိလကမပူနဲ့ညအေးပြဲ့အောင်မှာဥပဒရကတရားနာတာတော့မှတောတမှန်ဖြစ်တဲ့အကြောင်းကိုကြည့်အောင်ကြည့်အောင်အဲ့ဒါနဲ့ပြခုစပြီးဇနက်ကအာကုသိုလ်ကိုဖြစ်စေအဖေကိုတတ်မယ်ဆိုစေအဖေကိုတတ်မယ်ဆိုတဲ့စိတ်ဒါပေမဲ့အဲ့ဒီအဖေကအောစီယာအရိယာဖြစ်နေတာနော်အဖေကိုတတ်မယ်ဆိုတဲ့စိတ်တကယ်ဆိုရင်ဒီစိတ်ကမဖြစ်သင့်ဘူးလေဖြောက်ပြင်းနေတယ်ဖြောက်ပြင်းရင်အဲ့ဒီအာကုသိုလ်စိတ်ကရက်သွားတာနောက်ထပ်ထပ်မဖြစ်တော့ဘူးဒါပေမဲ့အဖေကိုတတ်မယ်ဆိုတဲ့စိတ်ပေါ်ပြီးတော့မတန်သင့်ပါဘူးလို့မတွေးဘူးတတ်တဲ့နဲ့တွေးတာဆက်ကတွေးနေတာကဲနော်မနေဘူးနော်အဲ့ဒါဆိုရင်သတ်တဲ့နယ်တော့တွေးရင်ဒီမဲ့ကုသိုလ်ကလည်းရပ်သွားတာကုသိုလ်ရပ်အဥပပိလကပဲသိရတယ်သူ့ကိုအကုသိုလ်နောက်ဆက်တော့မှာကုသိုလ်ကဘယ်လောက်ထိရပ်မလဲဆိုတော့ကြည့်အောင်ဒီမဲ့သိရတဲ့ကုသိုလ်ကရပ်သွားတာအဲ့ဒါနဲ့ပြန်နောက်ဆုံးတတ်တယ်ဆိုပါစို့ဒီနေ့မိမမလားပြီးတယ်ပြောတာပြောကြတာပေါ့ပြန်တက်လိုက်တော့တည်သွားတယ်မသားခင်တိကံကအဆိုးကြီးမဖြစ်သေးဘူးတတ်ဖို့စဉ်းစားနေတော့မရှိသေးတယ်အခုတို့တိုးတာမှန်တယ်ကုသိုလ်ကလုံးဝမရသေးဘူးဒါပေမဲ့အဖေးကိုတတ်လိုက်တဲ့အတွက်ကုသိုလ်ရက်သွားတာဘယ်ချိန်မှသိလဲဆိုတော့သူသိတာတော်တော်နောက်ကျသွားပြီလုံးလုံးဖြစ်လာတယ်ဖြစ်လို့ပြည့်တဲ့ထက်မှပေါ့နော်ဂရုကံဆိုတာဖြစ်တာမှဂရုကံဆိုရှိတယ်ထားလိုက်ဟုတ်ပြီအဲ့ဒါနဲ့သူမားတယ်မားဘီမားတိရငါဆရာလေးငါကိုဒုက္ခရောက်တွန်းပို့တာပဲအဲ့လိုတိတဲ့ချိန်ကနောက်ကျသွားပြီညအဲ့လိုမရဘူးလှန်အစည်းတရားနဲ့မျက်နှာမျက်စိကိုထိုးလို့ခံစားလို့ညကြောက်တော့တောင်မှကြောက်နေတာတဲ့ရကျင်တာကအာနာရလာတာကဒုက္ခဒါပေမဲ့အဲ့အာနာကိုမဲ့တဲ့စိတ်ကအာနာမစွန့်ဘူးဒုက္ခပေပြီးခံတာကြောက်စရာပဲသတ္တတကိုသွားတူပြီးတော့ပေပြီးမခံကြနိုင်ဘူးသတ္တတကလေသာသနာမှာပုရုဇဉ်ဖြစ်ရတဲ့နဲ့အဖေကိုသတ္တကံကျွလွန်တဲ့နဲ့အသက်ကိုသိခံပြီးတော့သာသနာကောက်ွယ်တော့တာသူနော်အဲ့ဒါဥစ္စံတို့နောက်ကန်ကြရင်တခါတစ်ပြောပဲပြေးမှာပေါ့နော်အဲ့ဒါနဲ့သူတနေ့တနေ့ပြေးလို့မရဘူးအဲ့လိုမြင်ရတဲ့အချိန်တိုင်းမှာသူအပြင်ထွက်ထွက်ပြီးတော့လေးလာတဲ့စုံစမ်းတယ်သူရဲ့သောကကိုဖြည့်ဖြောက်ပေးနိုင်မယ်လို့သမို့သူကျွလွန်ထားတဲ့ကံကိုဆက်ဆောင်လုပ်ပေးမယ်လို့ဘာဖြစ်လို့လဲဥပပိလကကုသိုလ်ရက်သွားတဲ့အတွက်အကုသိုလ်သူမြေနဲ့နှိပ်စက်နေတာညညအဲ့မှာကြောက်နေတယ်နောက်ဆုံးပြဇာမုံလာပြီးညရောက်လာတယ်ညလခံတော့မဟုတ်သေးဘူးပေါ့အမတ်တွေနဲ့ထိုင်နေတာလေကောင်းရင်ကြည့်လို့အိုးကောင်းရင်ကျင်းကြည်လင်းနေတာပဲတရှင်းလိုက်တာကောင်းမွန်လိုက်တာကြည့်လို့ညာချမ်းလေးမှာသူတော်ကောင်းတွေနဲ့တရားဆွေးနွေးရသိကောင်းမှာပဲဟုတ်နေဦးရန်ကြည့်တော့ကြူတာပေါ့လေပြီးတော့အမတ်တွေကိုမေးတယ်အေးအမတ်ကြီးမာရောကိုယ်ွယ်တဲ့ဆရာမရှိဘူးလားရှိပါတယ်ဒေတိ6ယောက်ကြောက်ဖို့မှာပေါ့နော်ဒေတိ6ယောက်ကိုကိုယ်ွယ်တဲ့အမတ်6ယောက်ရှိပြောပြီးတောင်ပြောပြတာဘင်းကိုးွယ်တဲ့ဆရာအ
ဲ့ဒီဆရာကိုကိုးဝယ်တယ်မတ်ဆိုတော့ကိုဝိနေရရမှာဟုတ်နေရရကြောင့်ပြောကြတာမတ်6ရောက်တို့လို့ပြီးသွားတယ်သာတသက် view ဆက်ဘာဖြစ်လို့လဲဆိုတော့အစာတသက်ကလေတမန်ရဖလာတော့ကိုဟောတဲ့ချိန်မှာဖခင်မေးတယ်မေးကုန်အဲ့မှာပါတယ်အဲ့ဒီချိန်ညောင်းမှာအော်အစာတသက်တို့တို့တွေ့ကြုံရှိတာပဲလို့သိရတာနောက်ဆုံးဇီဝကဇီဝကဆိုတာကသူနဲ့ညီကိုလို့ကစားပေါ်ကစားဖဲ့ဟုတ်ဇီဝကကတောတာပဲဥမာအမတ်ကအမှုဒီဘင်းကအဖေတတ်တယ်မှာဒါပေမဲ့နိုင်ငံထူထောင်လုပ်တဲ့အခါမှာသူကျွလွန်တာသူကျွလွန်တာပဲလေနိုင်ငံကောင်းအောင်လုပ်တာမို့လို့ကြည့်အောင်သူတို့ကောင်းအောင်ကတ်နေတာပဲအာနာမက်တယ်လို့မထင်နဲ့လေတချို့ကထင်တယ်အမ်မကောင်းတဲ့လူစွန့်ပေါ်မဆိုင်ဘူးမကောင်းတာက personal လေဒါပေမဲ့ဒီအစားတသက်သူဘင်းရင်ဖြစ်ပြီးအဖေကိုတတ်လိုက်တာပဲရှိတယ်နိုင်ငံကိုကောင်းအောင်တည်ဆောက်တဲ့နေရာမှာသူလည်းမရှိဘူးကောင်းတယ်လို့မရှိဘူးဘာဖြစ်လို့ဆိုတော့အဲ့ဒီမကရတိုင်ကိုဘသူမှအနိုင်ယူလို့မရဘူးအဲ့လောက်ထိကိုစနစ်ကြတာပြီးတော့မကရတိုင်ကတအားပြည့်စုံလုံးတယ်အဖေကိုတတ်တဲ့ကံလေးတစ်ခုပဲရှိတယ်အာနာလူချင်းလို့လုပ်တဲ့နာမှတ်ပဲနိုင်ငံတွတ်တောင်လုပ်ပေးတာမဟုတ်လို့အရိယာတွေကဖော်မသွားဘူးနာလေဖို့လိုတယ်ဗျတချို့တွေးမှာပေါ့အဖေကိုတတ်တဲ့လူနာမှာနေစရာလားပဲမှန်တယ်လေနိုင်ငံတုတ်တန်လုပ်ပြတာမဟုတ်လို့စတဲ့တနာမှာဇီဝကနေတာပေါ့အဲ့ဒါနဲ့ဇီဝကကိုမေးတာပေါ့ဇီဝကမပြောဘူးမိမမေးတယ်အဲ့ဒါနဲ့အဲ့ဇီဝကနင်ကိုးကွယ်တဲ့ဆရာကရောမရှိဘူးလားတိပိတာပဲတချို့ကိစ္စတွေအတိပိတာပြီးမှမေးရတာလေရှိပါတယ်ဗျာရှိရင်တစ်ချက်တော့ပြောလေအဲ့ဒီအချိန်မှာသူရဲ့နန်းတော်ကမျိုးပြင်ရောက်နေပြီဝေပါရတောင်ရဲ့ရှေ့လို့ပြောမလားနောက်လို့ပြောမလားအဲ့ဖက်မှာနန်းတော်ရှိတယ်ဖခင်သတင်းတုံးတာကဇီဝကလှူထားတဲ့တရဲဥယျာဉ်ဆိုတော့မျိုးထဲရောက်နေတာဝေးပဲအဲ့ဒါနဲ့အဲ့ဘက်ကိုလှည့်ပြီးတော့လောက်လေးချီးပြီးတော့သူ့ကိုးကွယ်တဲ့ဆရာအကြောင်းကိုအရင်ပြောတာအရဟံကိလေသာကင်းစင်တော်မူသောမြတ်စွာဘုရားတမန်တန်မိုးတော်သစ္စာလေးပါးမြတ်တဲ့ကိုပိုင်းခြားတင်နေသိမြင်တော်မူသောမြတ်စွာဘုရားတခုစီတခုစီဘုရားကုံကိုပြောမှာဒီကုံတွင် ਨੇ ပြည့်စုံတဲ့ဗုဒ္ဓကိုသူကိုးကွယ်ပါတယ်တဲ့ဦးဇင်းတို့နိုင်ငံသားနဲ့တွေ့တဲ့အခါမှာမင်းဘယ်ပါသားလဲမင်းပရိစံလို့ပြောတယ်။ဘာကိုဗုဒ္ဓကိုကိုးကွယ်။ဘုရားရဲ့ကုံကိုရင်မပြောဘူး။ဘုရားပုံရင်တော့ပြောတာ။နဲ့တတိထားဖို့။အဲ့ဒါဗုဒ္ဓဘာသာဗုဒ္ဓဘာသာနာမည်ခန္ဓာပုဂ္ဂိုလ်တွေ။မင်းဘာကိုကိုးကွယ်တာလဲလို့မေးတဲ့အခါမှာဘုရားကိုးကွယ်တဲ့ဆိုတာကိုနောက်မှပြောရတယ်။တရားကိုကျင့်သုံးတဲ့အရင်ပြောရတယ်။ဒါဆရာကြီးဦးကိုအင်ကလုပ်တဲ့နေ့နိုင်ငံချားမှလေနိုင်ငံတော်တော်များများမှာပြတော်တော်များများမှာနိုင်ငံပေါင်း40တဲ့ကမ္ဘာထံရိတ်တာပေါင်း40ဖွင့်နိုင်ခဲ့တာဘယ်ဘုံကြီးမှမလုပ်နိုင်သေးဘူးတော့ဒါဝန်ခံတယ်ဘယ်ဘုံကြီးမှမလုပ်နိုင်သေးဘူးဘုံကြီးသာသနာပြုတယ်ဆိုတာဘုမာရှိတဲ့နေရာသွားပြီးဘုမာလိုဟောပြန်လာတာပဲရှိတာဆရာကြီးဦးကိုအင်ကအဲ့လိုမဟုတ်ဘူးသူရိတ်တာတစ်ခုဝင်ဖို့တည်းနှစ်နှစ်ချီဆောင်းတာသူကဘာလုပ်အရင်ကျင်ခံရဆိုတရားဝင်ကျင်ခံတာစိတ်ကောင်းထားရမယ်ကောင်းတဲ့စကားပြောရမယ်ပြီးတော့စိတ်ကိုတတ်နေတဲ့လောက်ဖြူစင်ထားရမယ်အဲ့လိုထားထိုင်းနေစိတ်ကကောင်းလာတဲ့ခါမှာဒီနေ့ကကောင်းလာရင်လားဘယ်သူပြောတာလဲလို့မေးမှာဘုရားဒါလည်းဟုတ်တာပဲဖခင်ရင်ပြောရင်သူတို့ကိုးကွယ်တာနဲ့ဆက်ကျင်မယ်လေသူတို့ကိုးကွယ်တာကတကူဖြစ်မှာပေါ့ကိုးကွယ်တာဘုရားကိုးကွယ်ခံခြင်းနှစ်ယောက်သွားဆောင်ကြည့်လက်မခံဘူးကိုကကံရင်မပြောစစ်တုံးနိုင်ရင်ပြောရတယ်ဘယ်ဘာသာမှမကျင့်လို့မပါဘူးယုံကြည်တာလို့သူက pray ပြီးတော့ confession အပြစ်ကိုဝန်ခံတာပြီးတော့ဆုတောင်းတာဒါပဲ practice နဲ့ပတ်သက်ဘယ်ဘာသာမှမရှိဘူးဒါဆိုခါတာမဟုတ်ပါဘူးလွတ်လွတ်လပ်လပ်လေ့လာကြည့်လို့အဲ့ဒါနဲ့သူကသင်ပေးတာကိုကဘာမှကိုရင်ကားဆိုတာကမှဖုံးကြီးတဲ့အစတရားမှာသာပါတယ်။အဲကြောင့်တာမန်ပြုပုံကိုဆိုတာဖုံးမှာမဟုတ်ပါဘူး။လူလည်းပြရပါတယ်နော်။အဲ့ဒါနဲ့ဇာတတအဲ့လိုပြောတော့လေ။နေဆရာကအခုတွတ်တွေ့လို့ရမလား။ပြောတဲ့ချင်တော့ကြာနေပြီ။မှောင်းနေပြီပေါ့။ရတယ်သွားမယ်။ကံသေးတာကိုသိဖို့လည်းတော်တော်ပြောရတာပဲ။ကုသိုလ်ရရသွားတယ်အခုတော့နှောက်ရှက်နေတယ်။ကုသိုလ်ကံသိနေတာသိဖို့အဲ့ဒါနဲ့ဖျားစီသွားတာ။ဦးဇင်းတို့ဗုဒ္ဓဝါဒကိုကိုယ်ကပုံကိုနေနော်။တတိထားဖို့ဖျားဒီအတံမချက်ဘူးဘာဖြစ်လို့လဲတမားရရဲ့ဆက်ကျင်မဖြစ်လို့ဘာဖြစ်လို့ဖျားပွဲလောက်တာလဲဖျားပွဲဆိုညင်းပြီးတော့ဖျားရှိကိုတာတွေတရားထိုင်နေလို့လုံးတင်တာပေါ့ဘာဖြစ်လို့ပွဲခဏမသိဘူးကိုယ့်ဘက်ကလှုပ်ရှားတာလားဘာလို့မသိပါဘူး
အဲဦးဇင်းပြောတာမဟုတ်ဘူးနော်။ဘာကန်တော့ဆရာတော်ပြောတာ။အဲကြောင့်ဦးဇင်းပြောတဲ့ထင်ပါဆိုလို့ပြန်ဖတ်ကြည့်လိုက်ပေါ့နော်။ဖယောင်းကိုကဘာလုပ်ပြီးတော့လှုပ်ရှားကြတာ။စရတသံဃာဝင်လာတာ။ဖယောင်းနဲ့အတူသံဃာ900ရှိတယ်။အဲကြောင့်900နဲ့တပားပေါ့။လူကတယောက်နေတော့မှမနေတတ်တော့ဖုံးခေါ်ပြီးတော့စကားပြောတဲ့လူမျိုးတွေနှောင်းနေပြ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 ။တုံးစအာဘလို့မှနောက်ထောင်လို့မရတော့ဘူး။လူ900နေတယ်ဆိုဖြစ်နိုင်ပါမလားသူတက်တက်နဲ့တကူတစ်ခါမှမရောက်ဘူးလေဖះစီ哦မသွားရတာလေဖះကိုကိုယ်တဲ့ဖေကိုတတ်ထားတာ哦ကြောင်းနာရောက်တာတောင်မှအတန်မကြလို့တဲ့ဟိုဒီအံပါဝနာတရားဥညာလေခေစကုတောင်ပေါ်တက်တက်လမ်းထိတ်တက်တက်မှကိုရှိတာသွားလေးလံကြည့်ကြပါဗျာနော်ကြောင်းနာရောက်တာတောင်မှအတန်မကြဘူးတဲ့အဲ့ဒါနဲ့ဇာတသက်စဉ်းစားတယ်哦ဒီဘကဆိုတဲ့ကောင်ဟမ်သူ့ကိုမွေးရထိုးပေးထားတယ်သူတားချရပါတယ်ဆိုတဲ့ပုံကိုငါတက်ခဲ့လို့ငါ့ကိုလောက်ကြဖို့မြာတော်တဲ့တောင်တဲ့ခေါ်လာသလားမသိဘူးစိတ်ထဲမှာဖြစ်တယ်တဲ့အဲ့ဒါနဲ့ဇီဝကလည်းပဲစိုးတော့မစိုးဘူးဗျာအောစရာပဲစိတ်မသိနေသလားမသိဘူးပြန်လျှောက်တယ်မာဘာယိမဟာရာဇာမာဘာယိမဟာရာဇာအရှင်မင်းကြီးဘာမှမကြောက်ပါနဲ့အရှင်မင်းကြီးဘာမှမကြောက်ပါဘူးဟုတ်တာပေါ့မဟုတ်တာလို့ထားပုံကအကုန်ကြောက်ရတာဟုတ်တာသာလို့တာဘာမှကြောက်စရာမလိုဘူးဟုတ်တာလို့တာလို့ကိုးနာသွားလဲကြောက်ဒီနာသွားလဲကြောက်အဲကြောင့်အချမ်းရနဲ့သွားတာအချမ်းရမြန်မြန်နဲ့သွားလေးလေဒီလိုမဟုတ်တာလို့လေးလေးပဲစဉ်းစားပေါ့အဲ့ဒါနဲ့ဇာတသက်ကြောက်တဲ့စိတ်ကိုဖြောက်ပေးတာမီလီနည်းနည်းလေးမိတော့မိတော့လေးတွေ့တော့အားတက်သွားတာပေါ့နော်နောက်ဆုံးကြောင်းချင်းရောက်တော့သံဃာ900ကိုတွေ့လိုက်တာအမလေးအချမ်းသာတာမကြားဘူးလေသဘောကြားလိုက်တာလေသဘောကြားလိုက်တာတတိထားဖို့ပါနော်အဲ့ဒါနဲ့လေသူ့မှာတားရတားမွေးရပြီးသားဥရိယဘတ်တာဆိုငါသာလဲပဲအခုလိုမျိုးငြိမ်နေတဲ့သံဃာလို့ဖြစ်ရင်သိကောင်းမှာပဲတဲ့ထုံးစံပေါ့ဗျာကောင်းတာတွေ့ရင်ချစ်တဲ့သူတန်တတိရတာဟုတ်အဲ့ဒါနဲ့ဖះစကားမပြောရဲဘူးလေသူကအပြစ်ကျူးလွန်လာတာဟုတ်အဲ့ဒါကြောင့်ဖះနေတော့မင်းကြီးတဲ့ချစ်တဲ့သူကိုတတိရနေတာလားဆိုတော့ဩဘုရားဆိုတဲ့ဂုံနဲ့ပြည့်စုံပါပြီတဲ့မပြောဘဲနဲ့ဖြစ်တဲ့စိတ်ကိုယ်တော်မှာဖတ်နိုင်တာပဲမိုင်းဝိတ္တာပေါ့လေအဲ့ဒါဖျားစီကပ်ပြီးတော့မေးတယ်သာမင်ညအလားယံတပည့်ဘိုးတဲ့အတွက်ပါကြိုးရနိုင်တာလေသာမင်ညဖလားဘာဖြစ်လို့ဆိုခုနယံတူပြီးခဲ့တာလေတိတ်ငင်းငင်းတာပဲငင်းချမ်းမှုကိုရအောင်ဘလို့ချင်းဆောင်ပါလေသာသာမင်ဖလားအဲ့ဒါနဲ့ဘုရားမေးတယ်ဒီမိကုန်းကိုဘသူတွေမေးဖူးတလဲတဲ့ဒိဋ္ဌိ6ရောက်ပါလားပတ်ဖတ်ကြည့်ပါသမယပြတ်တော့မှာပါတယ်မိတာတရားပြတာတရားသိကျင်တာတရားပြောတာတရားပေါ့နော်နောက်ဆုံးပြန်ဘုရားသမယပြတ်တော့ကိုခေါ်လိုက်တယ်ကံသေးတာသိမှမသိဘူးဇာတတကျင်းနေသွားတာပေါ့နော်အဲ့ဒီနေကစားပြီးတော့ဇာတတအိတ်မပြောတာမရှိတော့ဘူးတဲ့နှုံသာထဲမှာစီးဝင်နေတဲ့ဝိသိကိစ္စဆိုတဲ့အာဟုတုစိတ်တွေကင်းပြောင်းသွားတာအဲအစိတ်ကင်းတဲ့ညမို့လို့စေပေါင်းခါတဲ့ညလို့ပြောတာအဲ့ဒါနဲ့ဗျာဇာတတပြန်သွားတာပေါ့ဘုရားပြောတယ်ဇာတတအသိခံဆိုတာတကယ်လို့သာဖိကိုမတတ်ခဲ့ရင်အဖိကိုတတ်ချင်တယ်တတ်ဖို့တည်းထပ်ထပ်တွေးတယ်နောက်ဆုံးတတ်ပြလိုက်တယ်အဖိကိုသာမတတ်ခင်ရင်ဇာတတသောတာပန်ဖြစ်မှာတဲ့ကံသေးနေတာလူရဲ့ကံတတ်ပြတာဒါဒီဘဝမှာနော်နောင်ဖြစ်မဲ့အကြောင်းကိုအခုဖန်တီးနေတာအခုဖြစ်တာကတော့သူတည်လူအတိတ်ကကုသကံကြောင့်အခုဘင်းသားအတိတ်ကကုသကံကိုထပ်ထပ်လုပ်ခဲ့လို့နောက်တတိထဖို့အခုကြောက်တယ်လို့မဟုတ်ဘူးအဖေကိုတတ်မယ်ဆိုတဲ့စိတ်မွေးတယ်အဖေကိုတတ်မယ်ဆိုတဲ့စိတ်ကိုထပ်ထပ်ပြီးတွေးတယ်နောက်ဆုံးအဖေကိုတတ်ပြလိုက်တယ်နောက်ဆုံးကုသကိုရက်သွားတယ်ကုသရက်တတ်တယ်လို့မဟုတ်ဘူးအခုကုသကတည်သွားတာတော့တာမှဖြစ်တော့ဘူးတကယ်လို့သာအဖေကိုမတတ်ရင်တမယံပြတ်တော့နာပိတာနဲ့တကြင်နဲ့သောတာပန်ဖြစ်မှာသောတာပဲဖြစ်မဲ့ပြန်ကိုတတ်ပြတာဒါအနာဂတ်အတွက်တတ်ပြလိုက်တာတောက်စက်သူပဲရောက်မှာလေကျောင်းမက်ကံကိုပြောမှာနော်ဒါဆက်တတ်ကြောင်းဒါကြောင့်မို့ဖခင်ပြောတဲ့သိမှန်နဲ့အတေဝနာပါလာပုံစံကိုသွားမကြည့်ပါနဲ့အချင်းကိုကြည့်ရပါလေအချင်းဆိုဘယ်လိုသိမှာလဲပေါ့စကားပြောကြည့်ပါ။လောဘကြီးကြောင့်ဒေါသကြီးကြောင့်မောဟကြီးကြောင့်ပြောရင်ဘလောက်ပဲ
ဟိုထားတဲ့ဟိုကောင်းနေပါစေအတင်မကောင်းတာဖြစ်တဲ့အတွက်သန္တရာ6တက်မှာမဟုတ်ဘူးကိုယ်ကောက်နေပဲရောက်တော့မလဲဗျဒါကြောင့်မို့လောဘဒေါသ మోహ ကင်းချောင်းကိုပြောကင်းချောင်းကိုကျင်းအောင်သင်ပေးတဲ့ဆရာတွေကိုရွေးချယ်ပါဦးစင်သင်မမဟုတ်ဘူးဘသူမဆိုလောဘကြီးချောင်းဒေါသကြီးချောင်း మోహ ကြီးချောင်းသိမခံတဲ့ခြားဆိုတာမျိုးပြောနေမယ်ဆိုရင်တော့ပြင်ထားပါအဲ့ဒါဒီတခုခုတော့မှားနေလို့ပါဒါကြောင့်မို့ဘာသာဆိုတဲ့စကားအောက်မှာအမှားတွေအများကြီးကျွလွန်နေနေတတ်ပါတယ်အသည့်ကောင်းတဲ့အကျင့်ဆိုတဲ့စကားအောက်မှာမှားတာကိုလုပ်เสียအကြောင်းမရှိပါဘူးအမျိုးကိုချစ်တဲ့ဒီဝရက်အဲ့ဒီမျိုးချစ်တဲ့စိတ်နဲ့ပဲအဝစီကြသွားတဲ့ဖြစ်ကိုသိထားဖို့လိုအပ်ပါတယ်ဒါကြောင့်မို့အမျိုးချစ်เสียမလိုပါဘူးကုသိုလ်ကိုချစ်ပါပါဝိုလ်ချစ်တာပဲဖြစ်သမီးချစ်တာပဲအပယ်ကျစေနိုင်ပါတယ်နော်ကုသိုလ်ချစ်တာဒီအပယ်ကလော့စေနိုင်ပါတယ်ဒါကြောင့်အချစ်မမားစေလူတွေအခုကမှတိတ်မှားနေကြတယ်เนาะအဲဆိုရင်ကံကိုကြည့်တဲ့အခါမှာအတိတ်ကလောက်ခဲ့တဲ့ကံကြောင့်ရတဲ့အခြေအနေပိစုတ်ပမာလောက်တဲ့ကံကြောင့်နောင်ရမယ့်အခြေအနေကိုဒီလောက်ဆိုရင်သိရပေါ့เนาะဟုတ်ပြီเนาะအတိတ်ကကုသိုလ်လောက်ခဲ့တဲ့အတွက်ဒီဘဝမှာလူဖြစ်တယ်ဒီဘဝမှာအကုသိုလ်လုပ်ထားရင်နောက်ထပ်လူဖြစ်ဖို့သိကြဖို့မေးကြည့်ပါเนาะအတိတ်ကကုသိုလ်လောက်ခဲ့တဲ့အခုလူဖြစ်နေပြီအတိတ်ကကုသိုလ်ဆက်လို့တဲ့အတွက်အခုထိမသေးသေးဘူးမသေးသေးလို့မိုက်နေတာလားမေးကြည့်ပါเนาะမသေးသေးရင်ကုသိုလ်ပို့လို့ရမှာပေါ့ဒါဆိုရင်အကုသိုလ်ကရံ့မှာကုသိုလ်မျက်စိနဲ့အကုသိုလ်ရံ့နောက်ဆုံးအကုသိုလ်တည်တဲ့ဆင့်ကိုရောက်ဖို့လိုအပ်တယ်အကုသိုလ်တည်တာအရိယာဖြစ်သွားတာရံ့တာဖြစ်သွားတာအဲ့ဒီမကျင့်နိုင်သေးဘူးလားကိစ္စမရှိဘူးလေကုသိုလ်မသေးစေနဲ့เนาะတချို့ပုံကိုယ်တွေကတော့လေဒီဘဝမှာဟိုးဘယ်လိုပြောမှန်းသိပါ့မမားစေခြင်းဘူးဗျာဘလို့အတွေးတွေနဲ့များဘဝဖြတ်တဲ့နေလဲမသိနောင်တန္တရာအရေးကိုတွေးလေလေရှင်သေးဖို့ကောင်းနေလေပဲပြန်ကြည့်ပေါ့အခုတို့ထားရင်အခုတို့ကဘဝကိုပြန်ပြီးတဲ့အခါမှာဘရောမှကောင်းတဲ့ဘဝကိုရစေအကြောင်းမရှိတော့ဘူးအခုကြည့်နေစားတဲ့တက်ကျွန်းတော်လည်းခက်တဲ့ကံတဲမှာအဖြစ်ကိုတက်ဒေါသနဲ့လောက်ခဲ့တာလေဒေါသအချိုးပြဖြစ်တဲ့အရေးကိုကြတာပဲချက်ချက်မလို့ဘူးတထလောက်ထားလို့အတိထားဖို့เนาะအဲ့ဒါကြောင့်အမှားဆိုတာမကင်းနိုင်တာမှန်ပေမဲ့ထမှားတာမျိုးတော့မဖြစ်သင့်ပါဘူးမှားတာမျိုးတော့ရှိကောင်းရှိမှာပါထမှားတာဒီလုံးဝမဖြစ်သင့်ပါဘူးเนาะအတိတ်ကကောင်းလို့အခုကောင်းနေတာမှန်ပေမဲ့အခုကောင်းမှနောက်ကောင်းမယ်ဆိုတာကိုသိတဲ့ပုဂ္ဂိုလ်ကကောင်းတာလို့ပဲလိုအပ်တယ်အတိတ်ကကောင်းတယ်လို့အခုကောင်းနေပြီသားအခုမကောင်းရင်နောက်ကောင်းမှာမဟုတ်ဘူးဒါကြောင့်မို့လောမဲ့ကံထဲမှာကောင်းတာပဲလုပ်ပါမကောင်းတာလုပ်ပါနဲ့ကောင်းတာလည်းကံမကောင်းတာလည်းကံမကောင်းတာမကြုံချင်မကောင်းတာမလုပ်ရပါနဲ့နော်ကောင်းတာကိုလုပ်ကြပါအခုဇာတသက်ဒီမကောင်းတာကိုတွေးပြီးမကောင်းတာလုပ်ခဲ့တဲ့အတွက်မကောင်းတဲ့ပုံရောက်ရတာပါနော်ဒါကြောင့်ကံကိုလုပ်တဲ့ပုံကိုယ်တိုင်းနားလည်လိုအပ်တယ်မနေ့ကကြောင့်ဆိုလို့ထပ်ရှင်းပေးမှာပေါ့နော်အဲကြောင့်တရားချစ်ခင်သူတော်စင်များအနေနဲ့မိမိတို့ဘဝရရှိစဉ်ကာလလေးမှာလောဘကိုအကြောင်းပြုပြီးပဲဖြစ်ဖြစ်ဒေါသအကြောင်းပြုပြီးပဲဖြစ်ဖြစ်မောဟကိုအကြောင်းပြုပြီးပဲဖြစ်ဖြစ်အကုသို့မလုမိပါစေနဲ့တကယ်လို့အမြဲလောက်ခဲ့မိတဲ့ဆိုရင်တော့မှထပ်လုံမိပါစေနဲ့လောက်ခဲ့မိတဲ့ဆိုရင်တော့မှထပ်မလုမိပါစေနဲ့အကုသို့ထပ်မလုမိတဲ့အပြင်ကုသို့ကိုထပ်လုံရင်းနဲ့သစ္စာလေးပါးမြတ်တရားကိုပန်းချန်းထင်ထင်သိမြင်နိုင်ပြီးတော့ဘုရားဆရာရှိတဲ့အရာတော်ဘုရားမျက်မှောက်ပြည့်ပြီးတဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်သောပရောဂမ်များဖြစ်ကြပါစေကုန်သတည်ဘုဒ္ဓသာသနာစိရံတိုက်ထတုဘုဒ္ဓသာသနာစိရံတိုက်ထတုဘုဒ္ဓသာသနံစိရံတိတ္တုသာဓုသာဓုသာဓုနန္ဒသနနာမြအောင်ကိုချမ်းမှာစိတ်ချမ်းသာကြပါစေ